ဒီနေ့သာသနာတော်နှစ်2550ခုနှစ်ကောဇာတက္ကရာ1369ခုသတင်းကျွတ်လာဆန်းစလီရဲ့2009ခုနှစ်ဆယ်လပိုင်း25ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္ဒိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမိဂရာဝံကျောင်းတိုင်းမုဂုတ်ဝိပဿနာမင်္ဂလာရိပ်တာတရားတော်ပြန့်ပွားရေးဌာနအပတ်စဉ်86တတ္တမအချိန်ဝါရင်3လအထူးအလုပ်ပေးတရားစခန်းပွဲသို့စခန်းဝင်တရားနာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းဖြည့်စုံစွာနှင့်ဘုရားတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေ။နားရတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်။ဘုဒ္ဓခကိုလက်စသိအောင်ကြည်ကြံကြိုးကိုပွားများအထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်။သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရနာတရားယရနာဗံဃာယရနာယရနာတော်မြတ်သုံးပါးတို့နှင့်တကားအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအားဖြင့်၎င်းဘုရင်မျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောသံသရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါလေ။အားလုံးသောသူတော်ကောင်းအပေါင်းတို့လည်းအချိန်ရှိခိုက်လုံးလစိုက်ကြပြီးတော့အသေးမဥခင်ညံဥအောင်ကြိုးစားအားထုတ်ကြပါလို့ရှေးဦးစွာလေးစားစွာနဲ့တိုက်တွန်းပါเนาะမှန်ပါဗျာကဲအားလုံးနမောတသနဲ့အတူ24ပစ္စည်းဒေသနာနဲ့ပူဇော်ကြရအောင်နမောတသဘဂဝါတော်ဟေရဝါတော်သမ္မာသမ္ဗုဒ္ဓသနမောတသဘဂဒီနေ့ဆိုရင်ပဋ္ဌာန်းဒေသနာတော်ကြီးကိုနာယူကြည်ညိုလာကြတာ25ရက်မြောက်24ပစ္စည်းပဋ္ဌာန်းဒေသနာဏိကုံးချုပ်မဲ့နေ့ပေါ့နော်တို့အောင်မြင်စွာအတိုင်းအတာတစ်ခုထိတော့ရွေးဆောင်နိုင်လိုက်ကြပြီနော်သာသနာအကျိုးကိုတည်ဖို့ကြတာဒီလိုမြင်ရနော်သာဥဒုမင်္ဂလာတယောက်တည်းလှုပ်လို့ရတာ
เอ้ยยอกีดีจีไปลุโลเลยไม่ได้ครับเออเสียระกายีๆญุ่นๆเนี่ยคุณจะฉีดแตกล่ะจ้ะทีนี้ด่าปะทันอ๋องเว้ยครับแล้วเพียงส่วนอภิธรรมขยารอขารอนี่มาพระอาจารย์กุรุเมียจีเลยตาวรินาก็จั่วล่ะတော့มั้ยครับโอเคเออตัวก็พระก็တော့พระอาจารย์กุรุเมียจีเลยทีนี้แล้วนี่ก้องชุบมั้ยเทมมาเลยเนาะนี่ก้องชุบพี่တော့มันเพียงจะตัวนุ๊กเสร็จมาวุอย่าเนาะหึเรามิตรตาเนี่ยคาเรณตาฤก็นุ๊กเสร็จพี่เองตัวซิ้นมั้ยเอ้อล่ะเนาะอุตรุดาลิมั้นพี่တော့จีญูจี้อ่ะฮะล่ะเออพระอาจารย์กุรุเมียจีก็တော့ประธานเดตนาประธานปราณะจะได้อเยจีซุอาจารย์โจเสร็จนี้นิกตยีดิท่านประธานขอเลยเนาะปฏิสัตตมุปปัตสุราแลอาจารย์โจเสร็จตาประธานสุราแลอาจารย์โจเสร็จตาโตดปฏิสัตตมุปปัตเนี่ยประธานเนี่ยบากวานี่ดาโดมี้เกปฏิสัตตมุปปัตอิงပြောကြည့်တာပေါ့อวิสสาปิสสยาသင်္ခါရปิสสยาวิญญาณปิสสยานามรูปปิสสยาสัลลายตนาปิสสยาภัตตปิสสยาเวทนาปิสสยาตนาปิสสยาอุปาทานปิสสยากัมมภาวะปิสสยาสาติปิสสยาอาลุเองกาปนะปะดาแลอาจารย์เตียนเนဘု து ဖြစ်စင်နေသူပဋ္ဌာန်းဤနဲ့ကြည့်တော့ခေတုအရမဏအစရှိတဲ့24ပစ္စည်းအကျုံးဝင်ပြီးတော့ဒုက္ခတိကဒုက္ခတိကတိကဒုက္ခဒုက္ခဒုက္ခတိကတိကဆိုပြီးတော့အကျောင်းအကျိုးဆက်တွေကလည်းဘု து ဖြစ်စင်နေဟောဖြစ်စင်ကတော့ကိုယ်ဖြစ်စင်နေကြီးပဲဒီနေ့အပြင်ဓမ္မသဘောတွေအတူတူပဲမှန်ပါဗျာသို့တော့ပဋိစ္စသမုပ္ပါဒ်ကလည်းဒါပဋိစ္စသမုပ္ပါဒ်ကျတော့သုတ္တန်နီးမှန်ပါဗျာဘာနီးတဲ့သုတ္တန်နီးပါဗျာပဋ္ဌာန်းကျတော့ဓမ္မနီးပါဗျာအဘိဓမ္မာနီးအဲ့တော့ဒီနေရာမှာဘာသွားတူတယ်လဲဆိုတော့ပဋ္ဌာန်းတရားစီအဘိဓမ္မာနီးထဲမှာအဆင့်အမြင့်ဆုံးအကြောင်းအကျိုးဆက်တရားမှန်ပါဗျာတုတ်တဲ့မြင်တာမရှိတော့ဘူးပဋိစ္စသမုပ္ပါနီးသည်လဲတုတ်တန်နီးတဲ့မှာအဆင့်အမြင့်ဆုံးကြောင်းကျိုးဆက်တရားဒီလိုသွားတူတယ်နော်ဒါဖြင့်တုတ်တန်နဲ့တုတ်တန်တဲ့ကပဋိစ္စသမုပ္ပါအမြင့်ဆုံးတရားနဲ့အဘိဓမ္မာတဲ့ကကြောင်းကျိုးဆက်မှာအမြင့်ဆုံးပဋ္ဌာန်းတရားတို့မှာအကုန်လုံးတစ်ထပ်ထဲကြကုန်သလားတခြားထဲကြရင်တော့ဘုရားနှမျိုးမခေါ်ဘူးပေါ့နဲပဋိစ္စသမုပ္ပါဒ်နီးကအကျံနီးတနည်းအားဖြင့်လူပိမျာနားလေယုံဟမ်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာဆိုတာမသိတာသစ္စာ၄ပါးမသိမှုကြောင့်သင်္ခါရဆိုတဲ့ကံနေပြုလုပ်တယ်အဲ့ဒီမှာကုသိုလ်ကံလည်းပါသွားတယ်ဟုတ်ပြီဒါကဦးဇင်းတို့ခက်ကြမ်းကြမ်းလေးပြောလိုက်တယ်အဲ့တော့အဲ့ဒီမှာပဋ္ဌာန်းဤကျတော့အဝိဇ္ဇာဆိုတော့ဒါဟေတုအာရမဏအစရှိတဲ့ဖြင့်ပစ္စည်းတရားတွေဘယ်လိုဘယ်လိုအကျုံးဝင်လာတယ်အဝိဇ္ဇာကနေသင်္ခါရကိုရောက်ဖို့ကြိုးပြုဖို့ပြုဖို့အရေးမှာပစ္စည်းတရားတွေဘယ်ပစ္စည်းတွေဘယ်ပစ္စည်းတွေဘယ်ပစ္စည်းတွေပါပြီးတော့ဘယ်လိုထပ်ပြီးယေຊုပြုနေလဲဆိုတာအနုစိတ်ပဋ္ဌာန်းမှာကြတော့ဒီတဲ့သေးချောင်ပြောရင်ဟာစိတ်ကအဟိစိတ်ကဘဏ္ဍပါဟမ်ဒွိဟိစိတ်ကဘဏ္ဍပါသဟိစိတ်ကဘဏ္ဍပါအစားရှိသဖြင့်ပေါ့လေဒါစေတသိက်ကဘဏ္ဍလုံးအလုံးလုံးတယ်ဆိုတော့ပဋ္ဌာန်းမှာကြတော့အနုစိတ်သွားဒါမလို့အဲ့လိုအနုစိတ်တာဒီဓမ္မအစင်မှာသိတ်နုလွန်းတော့သိတ်နဲ့နဲလွန်းတော့သိတ်သိမ့်မွေလွန်းတော့ဦးဇင်းတို့တော်တော်တို့သွေးပြည်တလိတ်တို့ပိတ်ဖုံးနေတဲ့ဟောဒီအတုဘခန္ဓာသေဆောင်ထားရတဲ့လူသားတွေနှလုံးမသွင်းနိုင်ဘူးဟမ်ဘုရားဟောတဲ့အချိန်တောင်မှဦးဇင်းတို့တော်တော်တို့ကြည့်
တရားသားတရားသဘောကြီးအလေးနဲ့ထားပြီးတော့တစ်ချိန်လုံးပြောနေစိတ်တွေပြန့်လွင့်ကုန်တယ်ထိုင်းမိုင်းကုန်တယ်ငိုင်းမီးကုန်တယ်ဟမ်ခုတရားဟောတဲ့နေရာမှာဦးဇင်းတို့ပရိယေတွေရှိစာသင်တာလည်းဒီတိုင်းပဲနော်เจ้ามาสาติญก้องเนี่ยเสียมาสาติญไม่ก้องเนี่ยเสียมาสาติญก้องเนี่ยเสียสาติญไม่ก้องเนี่ยเสียบดุว่าปูตอตะแลมีตรุปัญญาจีนရှင်จี้ยินเนาะโหลอดุรุဖြစ်ခြင်းဖြစ်လိမ့်မယ်ဒါကိုสาติญไม่ก้องเนี่ยเสียကปูตอရင်ตอနေလိမ့်ပါပါပါปูตัดခြင်းละตัดနေပါဒါပေမဲ့တပည့်များအတွက်တကယ်အဆုံးတည်တာတော့สาติญก้องเนี่ยเสียဆိုတော့တပည့်တွေစိတ်ဝင်စားသလားဝင်စားဘူးလားညံမီသလားမမီဘူးလားဒီချိန်ထိုင်းမိုင်းနေတယ်ထိုင်းမိုင်းမှုကိုလန်းဆန်းလာအောင်တက်ကြွလာအောင်ဘယ်လိုလုပ်ပေးရမလဲ။ဟောဒီချိန်ပြန့်လွင့်နေတဲ့တွေ့ဝင်နေကြတဲ့စိတ်တွေပြန့်လွင့်နေကြတဲ့စာထဲမှာစိတ်မပါဘူးဒါဖြင့်သူတို့ကိုချိမ့်ချောက်ပြီးသွားရမလား။ချော့မော့ပြီးသွားရမလား။ပျော်အောင်လုပ်ပြီးသွားရမလား။ဟော။ဒါကြတော့နော်။ဆရာမအများကြီးကြောက်သွားတယ်။ဦးဇင်းတို့ဓမ္မခရီးကလည်းဒီတိုင်းပဲ။တရားကိုမျက်စိချင်းမိပြီးကိုပြောနေတာအကုန်တွန်းပြောသွားအောက်ကနားထောင်သလားမထောင်ဘူးလားနားလေသလားမလေဘူးလားမသိဘူးဆိုရင်အဲ့ဒီတရားပေါ်မအောင်ဘာဖြစ်လို့လဲဆိုတော့မအောင်ဘူးလို့ဆိုရတာထိုက်တန်တဲ့လောက်အကျိုးများတဲ့လောက်မများဘူးတော့တရားကိုတကယ်လူချင်းလို့တကယ်ကိုမျက်နှိုးလို့တကယ်ကိုတန်ဖိုးထားလို့နာယူတဲ့လူဆိုရင်တော့ဘယ်ပုံစံနဲ့ဟော့ဟော့သူနာမှာပေါ့ဒါမဲ့ဒါမျိုးကလည်းတရားမှာတယောက်ပါဘူးမလို့ဘုရားဆုံးတို့သာသနာပြုရတယ်ဆိုတာကတရားစိတ်မဝင်စားသူကိုတရားစိတ်ဝင်စားလာအောင်စိတ်ဝင်စားပြီးသားပုဂ္ဂိုလ်ကိုပို၍စိတ်ဝင်စားအောင်ပို၍စိတ်ဝင်စားနေသူအားပို၍တက်မြောက်လာအောင်တက်မြောက်ပြီးသူအားဟောတက်မြောက်ပြီးသွားတဲ့ပုဂ္ဂိုလ်အယူစင်ကြယ်သွားအောင်ဟောအမြင်စင်ကြယ်သွားသည့်တိုင်အောင်ဟုတ်ဒီလိုဒီလိုကုသိုလ်တော်လို့သင်္นานတရားတွေပြီးတဲ့ခါကျတော့မူလနာဖျားချက်ခဲ့အာရမဏချက်ခဲ့ဒီလိုလို့ရတာဆယ်စခန်းနေကြတယ်ချက်ခိုင်းပြီးရင်စဝိုင်းထောက်ရမယ်ဟမ်ဒီဥစဉ်လို့သုံးလစခန်းမှာအပြီးစဝိုင်းမထောက်တာတော့ကြာသွားပြီဒီနေ့ထောက်ဥမထင်ပါရဲ့နော်အဲ့ဒါလိုအဲ့လိုအဲ့ဒါမှလည်းဆိုတော့အရင်ဆုံးတတ်အောင်အရင်သင်ရတတ်ပြီးပြီဆိုတော့မှအဲ့ဒီတတ်ထားတဲ့အတတ်ကိုကိုကိုယ်တိုင်အသိကိုယ်ပိုင်ပညာဖြစ်အောင်စင်ကြယ်တဲ့စင်ကြယ်အောင်ဟမ်ပါပါဆုံးပြချက်ချနိုင်သည့်တိုင်အောင်ဒါပံ့ပိုးပေးရပါပါပဲဒါလိုပရိသတ်ရဲ့အာသယကိုကြည်ပြီးတော့အိန္ဒြေကိုကြည်ပြီးတော့ပြောနိုင်ဟောနိုင်မှဒါကျိုးစီးပွားများတယ်ရှင်းလားတော့အတန်တူးလိုက်ကျေးလိုက်ဟောက်တန်ဟောက်လိုက်ချောက်တန်ချောက်လိုက်ချော့တန်ချော့လိုက်ဒါလိုလိုရဟုတ်ဦးဇင်းကဆရာတယောက်တူယူထားတယ်အကြောင်းမှမကြမ်းမကြာလည်းပြောပြတယ်လေးလေးလေးစားတယ်ဦးဇင်းအဲ့ဆရာကိုဆရာကသင်ချသင်တယ်အယသမားကြီးအဲ့တော့ဌာနမူကအတော်ဆုံးသင်ချဆရာကိုဦးဇင်းတို့ class တွေရအောင်လုပ်ပေးထားသူကသိပ်ပြီးတော့သူသားသမီးလေးတွေလိုပဲသိပ်ချစ်ပါတယ်အဲ့ဒီဆရာကြီးကမွတ်စလင်ကြီးအဲ့ဒီဆရာကြီးအဲ့တော့အဲ့ဒီဆရာစာသင်လုံးဝမကောင်းအဲ့တဏှာနဲ့ဥပါဒံဖြစ်သွားတယ်ဥပါဒံဖြစ်သွားတော့သူကံဖြစ်တယ်ကံဖြစ်ပြီးရင်ဇာတိရောက်တော့ဇာတိမင်းဇရာမရဏအဲ့ဒါအဲ့လိုလေးရှင်းလာတော့ဒါဟမ်ဆိုတော့အောက်ကနားမလဲဘာမှမသိမသိတော့ तू ကတော့တော်တယ်မိုးပြောင်းတော်တယ်သင်္ချာဌာနမှာ तू တော်ဆုံးနော်နောက်ဆုံးမဟာသိပ္ပံကိုကို6ပါးသာဂုံတုနဲ့တော့ဝမ်းဖြစ်လာတဲ့ပုဂ္ဂိုလ်တဲ့မင်းတို့ရွေးပေးထားတာလေဘလို့ဝမ်းဝမ်းကျွန်တော်တို့တော့အသုံးမကျအောင်ဖယ်ပေးပါမင်းတို့ဘသူရကြတယ်အဲ့ဆရာဗလာရကြတယ်နော်အဲ့တော့မန္တလေးသက်ကတော်မှာဆရာဗလာဆိုနာမည်ကြီးတယ်တင်ချဆရာအဲ့တော့သူတင်တန်းသွားတက်တယ်ဆိုရင်တင်ချတပုတ်ကနားထောင်ပြီးတာနဲ့တက်သွားပြီဘုသူမင်္ဂလာတော့ပြီးသွားပြီအဲ့ဒါနောက်ထပ်ပြန်ကြည့်ဆရာကိုဘယ်လိုပဲချိန်မေးလိုက်မလဲအဲ့ဒါလို့ဆိုတော့ဟာမဟုတ်ဘူးလေအဲ့ဗလာမူးသမားကြီးတယ်အဲ့ကြောင့်မင်းတို့ကငါမတင်ပြတာဟာမူးခြင်းမူးသူမူးတာသူကသူမူးတာဒါပေမဲ့သင်တဲ့စာကျွန်တော်တို့အတွက်တတ်တယ်ရှင်းသလားဘုသူမင်္ဂလာလည်းဘာအဆောင်ရောက်မှမရှိဘူးဘာမှမတတ်ဘူးဘုသူမင်္ဂလာရဲ့အထိတ်မှ trademark က0ပဲနော်မူးကြိုးဖိုးတုံညနော်ရှင်းလား
မေးတယ်ဒီဆရာတော်ကြီးတွေစာပနာလိုက်ပို့တော့မောင်သမီးကမင်းတို့နာမည်ကြီးတယ်ဒီမှာဖျားသူတို့နာမည်အကြီးကြီးတွေနဲ့ရေးကြတော့ကြီးတာပေါ့နော်နော်အဲ3ကတော့ပြောမင်းကြောင့်ယောဂီမလို့ရှိ300ရှိတယ်ဗျာ300စခန်းဟာဘယ်စခန်းဝင်လာဘယ်နှစ်နှစ်ရှိ9နှစ်ရှိအဲ့ဘွယ်လေးပါလေးမလျှောက်ဘူးလားမလျှောက်ပါဗျာဘာဖြစ်လို့လူရောငယ်ပါသေးတယ်လို့ဘွယ်မလို့သေးဘူးဒါတော့ကြည့်ကောင်းအောင်ပြောလိုက်တကယ်ပြောချင်တာတော့တောင်းယူရတဲ့ဘွယ်မျိုးမယူဘူးလို့ပြောလိုက်ချင်တာလူကြီးဖြစ်နေလို့နော်ဆိုတော့အဆောင်အယောင်ကအရေးမကြီးဘူးအလုတ်ကအရေးကြီးပါပါရှင်းလားရှင်းပါပါအဲ့ကို treatment ကိုကိုစဉ်းစားနေတာဒီနှစ်မှဖြစ်ပေါ်သွားတယ်ဇီရိုတုံညပဲအဲ့ဒါသူမင်္ဂလာ treatment တော့ပါလားမလို့ဘာမလို့ဘာအဆောင်မှမလို့ဟမ်အလုတ်ကအဓိကပါပါပါကိုလုတ်တဲ့စွမ်းဆောင်ရည်ပေါ်မူတည်ပြီးတော့ကိုယ့်ပေါ်ယုံကြည်သူများလာရင်ဒါအကျိုးစီးပွားများပြားသွားတာပါပါရှင်းလားရှင်းပါပါငါဟောလိုက်လို့လူတွေဘလောက်တရားသိကြတယ်လဲဘလောက်ကိုကျင့်တရားတွေကောင်းလာတယ်လဲဘလောက်စိတ်ဓာတ်တွေပြုပြင်ကြတယ်လဲအဲ့ဒါ reset ဒီ reset ကိုကြည့်မှဒီလုတ်အောင်တယ်မအောင်ဘူးဆိုတာဖြေထွက်မှာပေါ့တရားပွဲမှာလူများတိုင်းလည်းမအောင်ဘူးတော့ဟာဘယ်တရားပွဲကြီးတော့ဖြစ်လူတွေအများကြီးပဲအေးများသလောက်သိပါစေဟမ်ရှင်းသလားရှင်းပါတယ်ဗျာသဘောမပေါက်သလားခု300ဦးတဲ့ဂုံယူနေတယ်ဒါပေမဲ့ဂုံယူလောက်အောင်တရင်ကျော်လာပြီကျော်6ရက်နေဟိုဘက်ကြမှာအပြေထွက်မှာကျောင်းထဲမှာတော့ခင်ဗျားတို့ဘာမှမထူးသေးဘူးလေဟမ်ဘုမာလောကစာမိုးဝဲဝင်ရတော့ရှင်းသလားရှင်းပါပြီဦးတို့ကျောင်းမှာကျောင်းတက်တုန်းကအရင်ဒီတက်ကတူဝဲရတဲ့ ठी တက်လာတော့ဖြေရတဲ့စာမိုးဝဲတွေတကယ်စာမိုးဝဲလို့ထင်နေတာမဟုတ်ဘူးအဲ့ဒါတွေက training နေကျောင်းပြီးပြီလို့ graduate ဘွဲ့လဲယူပြီးရောအဲ့ဒီကျမှာစာမိုးဝဲစရှင်းလားရှင်းပါဗျာခုလည်းခင်ဗျားတို့စာမွေးကမဆက်ရသေးဘူးနော်ရှင်းပါဗျာဟမ်လေးရက်နေ့ကလည်းလေးချင်းရေးအတွက်စစ်စေးရေးပဲဝင်လိုက်မှာဒါစာမွေးမဟုတ်ဘူးရှင်းပါဗျာအပြင်ရောက်သွားတော့မှလောကဓာတ်နေအရိုက်ပုတ်အထုအထောင်းအနှိမ့်ဆက်တွေကိုဘယ်လိုတရားတွေနဲ့ရင်ဆိုင်သွားကြမှာလဲဆိုတာအဲ့ဒါစာမွေးစမယ်အောင်တယ်မအောင်ဘူးကတော့ခင်ဗျားတို့နဲ့သာဆိုင်ပါတယ်ရှင်းပါဗျာကျောင်းတော်ကြီးနဲ့တော့မဆိုင်တော့ဘူးရှင်းပါဗျာရှင်းသလားရှင်းပါရဲ့ဗျာသဘောမပေါက်သလားပါပါရဲ့ဗျာအဲ့ဒါအကြောင်းအကျိုးသွားကြတာချင်းအတူတူပဲဓမ္မမှာအကြောင်းအကျိုးဆက်ဓမ္မသာလျင်အထင်ရှားဆုံးအပြတ်သားဆုံးအမှန်ကန်ဆုံးပဲလို့မှတ်ရမှန်ပါပါရဲ့ဗျာမှန်သနော်မှန်ပါပါအကြောင်းအကျိုးဆက်မပါရင်စင်ကြေလဲเสียရားထဲမှာသောဒနာသောဒနာတွေလှုပ်เสียရတယ်အများကြီးပါလာတယ်ပြဿနာတွေအကြောင်းအကျိုးဆက်မှာပြဿနာနေပရိစ္ဆာသမုပ္ပါဒ်နည်းသွားပြီပဋ္ဌာန်းကြတော့ဘာမှငင်းစရာမရှိတော့ဘူးရှင်းလားအဲ့တော့မနေ့ကဝိကတဒီနေ့အဝိကတဆိုတော့မနေ့ကဝိကတတုန်းကဘယ်လိုသဘောရှိကင်းသည်ဖြစ်၍ကျေးဇူးပြုတတ်တော်တရားဆိုတော့ဒီနေ့အဝိကတဆိုတော့အကြပါပဲနော်စာရိတ္တံတော်တက်ကုန်ပြီပါဠိစာရဟန္တာနော်အဲ့ဒါအဲ့ဒါအဲ့ဒါလို့နော်ဒီလိုဒီလိုပြောပါများလားတော့ဟိုတရားဟောပါများတရားတွေကပါဠိရတာဘောဟုတ်လားအခုလည်းတို့သိသွားပြီအဆိုတော့မပဲညင်းတာနော်ဘောပါလားအဲ့တော့ဝိကရကင်းတယ်ဆိုအဝိကရဆိုမကင်းမှုပေါ့ကွာဟုတ်ပြီနော်အဲ့ဒီမှာဘယ်လိုမကင်းတာလဲပြန်ကြည့်အောင်မနေ့ကတော့ကင်းမုံကင်းကြီးကိုနားလေအောင်တော်တော်ကြမ်းဖန်ပြီးပြခဲ့ပြီအားလုံးလည်းနားလေလောက်ပါတယ်နော်နားလေလိုက်ကြပါတော့နော်နှက်ပြန်တော့အချိန်မရဘူးနှက်ပြန်မြို့ထဲမှာဟောအောင်အဲ့တော့နှက်ပြန်နဲ့တစ်ခါညခွင့်ပြုပါဒါပြီးရင်တော့ဦးစင်းပြန်ပြီးတော့စူးစမ်းပေးပါအဲ့တော့ရက်လည်းသိမ့်မကြမ်းတော့နော်အဲ့တော့ဦးစင်းတို့ဒီနေ့အဝိကတမနေ့ကဝိကတမှာပညာရှိများအဆိုကဝိကရသည်နတ်တီနဲ့တူတယ်လို့ဒီလိုဆိုတယ်ဒါပေမဲ့ဥစဉ်တို့တူတယ်လို့မခံယူပါဘူးအားလုံးကိုလည်းမခံယူစေခြင်းဘူးနော်မရှိချင်းရှိချင်းနဲ့ကင်းချင်းမကင်းချင်းဟာသီးသန့်နော်ရောရှက်ချင်းလည်းရှိတယ်သီးသန့်လည်းရှိနဲ့တံမြုပ်တာလည်းရှိသလိုအဲ
င်ဒီလိုလားရှေ့မှာလေပြောခဲ့တဲ့တရားတွေရှိတယ်ပြန်ကြည့်လိုက်သံယုတ်တာ तू ကရှင်းနေတာရှိတယ်လို့မရှင်းတာလဲရှိတယ်ရှိခြင်းမရှိခြင်းနဲ့ကင်းခြင်းမကင်းခြင်းဟာရှင်ပြီးတော့သွားတာလဲရှိတယ်မရှင်ပဲသွားတာလဲဒါကြောင့်ပစ္စည်းတရားတွေများလာတာပေါ့ဗျာရှင်းတယ်နော်အဲ့တော့ဒီနေ့အဝိကတာမကင်းဘူးတဲ့ဆိုတော့ပုရိဇာတာပိဇာဇာတာဒီပစ္စည်းတွေကလည်းဒီတရားတိုင်းမှာပါနေတာပဲအဋ္ဌိနာဋ္ဌိတုံးကလည်းပါနေတာပဲအဲ့တော့ဒီနေ့ဥစဉ်တို့ကြည့်ရအောင်အဝိဇ္ဇာပိစ္ဆယသင်္ခါရအဲ့တော့သင်္ခါရလောက်တဲ့အထဲမှာအခုဥစဉ်တို့ဒီအရိယသစ္စာဓမ္မတွေကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်မသိသေးသမျှကာလပတ်လုံးဟာကုသိုလ်အမှန်လည်းမသိဘူးအာကုသိုလ်အမှန်လည်းမသိဘူးပြန်လောက်တာအဲ့တော့သင်္ခါရလုံးသမျှသည်အဝိဇ္ဇာရဲ့တတ္တိမကင်းဘူးဒါပြောချင်တာအဲ့ဒီမှာဦးဇင်းကထူးထူးလဲလဲလေးတခုပြောမယ်ဘယ်လိုထူးထူးလဲလဲလဲကုသိုလ်နဲ့အကုသိုလ်ကိုဥတ္တမကခွဲဟောတယ်တတိုင်းပြီးလုံးပေါ့လေအဲ့တော့ဥတ္တမကအော်တဲ့အခါမှာသူတို့သိလာကြတယ်ဘယ်လိုသိလာလဲလောဘဒေါသမောဟပါတဲ့အလုပ်ဆိုရင်မဟုတ်ပါဘူးလောဘဒေါသမောဟမပါရင်အဲ့ဒါဥသုမင်္ဂလာအော်တယ်ဆိုတာလည်းရမ်းအော်တာမဟုတ်ဘူးဘုရားဟောဒေသနာဘုရားရှင်ကိုရမကြီးဝတ်ဆပုံနာကိုဖြေထားခဲ့တဲ့အဖြေအတိုင်းဟောပေးအဲ့ဒီမှာအပေါ်ယံကြောလောက်တချို့ကရှင်ဘုရားဟောမှာတပြီတော့ကုသိုလ်နဲ့အကုသိုလ်ရှင်းသွားတယ်ဥစဉ်ပြုံးဝမ်းသာပါလေကြိုးစားပါဒါအပေါ်ယံအပေါ်ယံသိတာတကယ်နည်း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 တွေးတဲ့လူကြတော့တလောအစာရေးလာမဟုတ်ဘူးမျိုးရအရှင်ဗျာဒါဖြင့်တန်တရားတစ်ယောက်လုံးအဝိဇ္ဇာပစ္စယသင်္ခါရလုတ်ခဲ့တာရယ်တဏှာဥပါဒံကံရယ်လုတ်ခဲ့တာလေအကုန်လုံးအာကုသို့ပဲလားဟင်တဏှာဥပါဒံကံဆိုတာလောဘဒေါသပါနေတယ်အဝိဇ္ဇာတဏှာဆိုတော့မောဟပါနေတခါဝတ်သုံးပါးနဲ့ပြန်ကြည့်ရင်ပရိစ္ဆေသမုပ္ပါဒါမို့အကျဉ်းနီးလို့ပြောတာပရိစ္ဆေသမုပ္ပါအကြောင်းကျိုးမှာဆိုအဝိဇ္ဇာဟိဆိုရင်ဘာပါတော့တဏှာဥပါဒမမဲမဲလေး၃ခွက်ကိလေသာဝတ်၃ပါးဟမ်အဲ့တော့လောဘဟောဒေါသဟောဘောဟောပါနေဒါပေမဲ့လုံးတဲ့သမီးအာကုသို့ပဲလားမေးပြီနော်ဒါသိနှုတ်သွားပြီသိနှုတ်သွားပြီတူပါဟမ်စာလိုကြတော့ဝိဇ္ဇာပိစယသင်္ခါရပုံညာပြီးလဲပါတယ်အပုံညာပြီးလဲပါတယ်ဟင်အခုဘုရားကပဲပြောပြပြီကျုပ်ကဘုရားလိုက်ပြီးဇောရကတက်အောင်လဲဘုရားမကြည့်တော့ဘူးဟင်လောဘဒေါသမောဟပါရင်အကုသို့သောသတ္တန်ရလုံးလုတ်ခဲ့တာအကုသို့ပဲလားဟုတ်ပါဘူးဟုတ်တယ်ကျုပ်ကဟုတ်တယ်အဲ့တော့မဟုတ်ရင်ကျုပ်ကဟုတ်တယ်ဟင်အဲ့ဒါလိုချင်တာခင်ဗျားတို့ဟုတ်ရင်ကျုပ်ကမဟုတ်ဘူးလို့မဟုတ်နော်ကြည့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 ်ကုသိုလ်ဆိုတဲ့တရားအကျိုးဆက်ကိုပြန်ကြည့်ကွာကုသိုလ်ဆိုတာအပြစ်လဲကင်းတယ်ချမ်းသာကိုလဲပေးတတ်တယ်ခုခင်ဗျားတို့ရသမျှခန္ဓာအပြစ်မကင်းဘူးချမ်းသာလဲမပေးနိုင်ဘူးပြီးတော့အကုသိုလ်ကြီးပဲရှင်းသလားအဲကျေးဇူးရှင်လေဒီဆရာတော်ဘုရားကြီးကဒါသက်သေထူထားသေးတယ်ပါရမီဒီပနီနဲ့ဘာဝနာဒီပနီမှာအထင်ရှားဆိုထားတယ်အော်ဒီအရိယသစ္စာဉာဏ်မပါတဲ့အလောဘသည်စိတ်မှန်တဲ့အလောဘမဟုတ်တဲ့အတွက်လောကသမျှဒါနတွေဟာနိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ပေးနိုင်တဲ့ကုသိုလ်မဖြစ်ပါရမီမမြောက်ဘူးလို့ပြောလိုက်တယ်တမ်းမို့ကျေးဇူးရှင်မုဂုဆရာတော်ဘုရားကြီးကဉာဏ်တော်ကြီးလွန်းလို့ဒါကိုပြဿနာလှုပ်ထားတာရှိတယ်နော်သူကသစ္စာမသိပဲလူတော့ကုသိုလ်မရဘူးလားတွေဘာလို့လှုပ်ထတာရှိရဲ့အဲ့တော့ဉာဏ်ပေါ်မှာမူတည်ပါလေကိုယ်အစ်စ်နဲ့ကိုပေါ့ရှင်းတယ်နော်ကိုအားလုံးမသဘောပေါက်သလားနားလေစီခြင်းလုံးလို့ပါနားလေစီခြင်းလုံးလို့တရားကိုတဆင့်တက်ပြီးနားလေလေလေယဉ်နေမှလေဟမ်တဆင့်တက်ပြီးအေးလေတဆင့်တက်ပြီးတော့ကြည်လင်းလာလေရှင်းသလားအဲ့တော့ရိုးရိုးလေးဖြင့်အေးဟုတ်တယ်ကွာဟမ်တသန်ညာလုံးလောက်ခဲ့တာလည်းမင်းတို့အာဟုသိုးကြီးပဲကွာဘာဖြစ်လို့ဘာသက်သာပဲရသမှုရိယာလှုပ်လိုက်သမှုရိယာလှုပ်လိုက်ညင်းစရာကိုမရှိဘူးကုသိုလ်အစစ်အမှန်ဆိုအပြစ်လဲကင်းရချမ်းသာကိုလည်းဖေးရအာဟုသိုးဆိုရင်အပြစ်လဲရှိတယ်
်ဆင်းရဲကိုလည်းပေးတယ်အဲ့တော့ရရသမျှခန္ဓာဘာသစ္စာနတ်ခန္ဓာကြီးရောယမခန္ဓာကြီးရောပဋ္ဌာန်းနဲ့ရှင်ကြည့်တော့ပေါ်သွားကျင်းတ်သလားမကင်းဘူးကွာအဝိဇ္ဇာတတိမကင်းဘူးဟမ်တဏှာဥပါဒံတတိမကင်းဘူးဒီနေ့ခင်ဗျားတို့ကြို့လို့ရှုနေတဲ့ဝိပဿနာဉာဏ်ထဲမှာတောင်မှဟောဒီအဝိဇ္ဇာတဏှာဥပါဒံတတိတွေမကင်းလို့မဲ့မဆိုင်သေးတာဟမ်ရှင်းသလားညံထဲမှာကိုခင်ဗျားတို့ကငါရှုနေတာငါရှုလို့ကောင်းတယ်ငါရှုမကောင်းဘူးငါညံဘယ်လိုဖြစ်နေမှမသိဘူးငါညံကောင်းတယ်ဟမ်ရှင်းရသလားတောင်းကျေးဇူးရှင်မိုးကိုဆရာတော်ဘုရားကြီးအရှုခံလဲဒိဋ္ဌိဖြုတ်กว่าဆိုတိုင်းမဆိုတိုင်းပညာရှိกรุณาကြီးစွာနဲ့ပြောခဲ့တယ်ဆိုတာကတရားတွေသိလာလေဆရာကျေးဇူးတွေပူသိလာဟမ်မေးတယ်မင်းဘယ်နည်းနဲ့ပြမိုးကုန်နည်းနဲ့အေးမိုးကုန်နည်းကတော့လွယ်တာပေါ့ကွာနဲ့စားတက်တက်မတက်တာဟောဖြစ်တာလေဟမ်ပြောပါသဘောပါလားဒီလိုလာတာဒီလိုလာတာအဲ့တော့ဘုသူမင်္ဂလာစားလည်းမတက်ဘူးဟုတ်လားဘုသူညာတရားတက်ဟောတယ်ဆိုတော့တချို့ဒီကောင်လေးလည်းစားမတက်ဘူးတော့တရားဟောတော့အောင်လို့ပေးစမ်းပါဟမ်သဘောပါလားဖြစ်မလားတပိတော့စာမွန်တက်ဖမယ်တပိတော့တရားကို၅တန်း၆တန်းကလေးအတူနေလာတာတရားနဲ့အတူကြီးလာတာဟမ်ဓမ္မသဘောတွေကိုလူကြီးသူမများစွာရဲ့တွင်တင်ဆုံးမမှုအောက်ဆရာဘုန်းကြီးများရဲ့တွင်တင်ဆုံးမမှုအောက်မှာကြီးပြင်းလာတာတပိတော့မှနားရဝနေပြီဟမ်ဟိုကလေးတွေလည်းပြောတယ်ဟာမင်းတို့ငါပြောတာလည်းကြားပြီးတော့မှငါရမ်းတယ်လို့ရှောက်မရမ်းနဲ့တော့ဟမ်နောက်ကတပည့်တွေပြောတာတော်ရဘုသူမင်္ဂလာလေးတာနဲ့ခြားတယ်ဘာဖြစ်တော့အောင်မင်းဘလောက်သိလို့တော့မလုံးနဲ့အောင်တော့ဟမ်ငါရင်ထဲမှာကာဘာခန္ဓာကြီးတွေအပြည့်ရှိတယ်လာခဲ့ကြိုက်တဲ့လူနဲ့ငါရှင်းနိုင်တယ်ဟမ်မင်းတို့ကမင်းတို့အာမခံနိုင်မလားဖြေအဲ့ဒါရမလို့လေဟမ်သဘောပါလားဦးသိန်းဦးသိန်းရဲ့ယုံကြည်ချက်ဦးသိန်းဖြတ်သန်းလာခဲ့တဲ့ခရီးအတွေ့အကြုံဘုဟုတ္တဘယ်နေရာမှာအမှုမဲ့မမနေခဲ့ဘူးရှင်းတယ်နော်ဒါပေမဲ့ပြည့်စုံနေလို့လားဆိုတော့ဘုသူမင်းကဝန်ခံပါတယ်ပြည့်စုံနေပါကိုကိုယ်တိုင်လည်းလိလာစေကျင့်စေပါပဲအဲ့တော့သို့တော်မိမိပြောသလောက်တော့ဖြင့်သိတယ်ရှင်းသလားအဲ့တော့ခုဦးသိန်းတို့အားလုံးပေါ့လေထင်ရှားစေချင်တာကဘုရားရဲ့အဆုံးမဘုရားရဲ့ဩဝါဒစကားတွေဟာဓမ္မဒေသနာစကားတွေဟာလွဲမှချွတ်ချော်တဲ့တရားတစ်လုံးမှမပါဘူးဟုတ်ပါဘူးခင်ဗျာနောက်အခုဦးစင်းကရှင်းရှင်းရဆရာတော်တွေကတူပါတယ်လို့ရေးခဲ့တယ်ဥဒ္ဓမင်္ဂလာမတူဘူးလို့ပြောတယ်ဟာရှင်ဗျာရှင်းဆရာတော်တွေကိုဆန့်ကျင်တာလားမဟုတ်ပါဘူးမဆန့်ကျင်ပါဘူးဓမ္မအပေါ်မှာယုံကြည်မှုသဘောနဲ့မြင်သိတာလေးတစ်ခုကိုမြင်စေခြင်းလို့ဟုတ်ပြီနော်ဘုရားရဲ့အပေါ်မှာယုံကြည်ချက်ကဘယ်လိုမှမှန်ကန်တယ်ဆိုတာပြကြတယ်။မှန်ပါဗျာ။ဘုရားသည်အပေါ်အလုတ်တစ်ခုမှမလုပ်ဘူး။မှန်ပါဗျာ။ရှင်းသလား။မှန်ပါဗျာ။သဘောမပေါက်သလား။မှန်ပါဗျာ။သူတကယ်လိုအပ်လို့တကယ်ကိုသိသင့်လို့တကယ်ကိုတန်ဖိုးရှိလို့တကယ်ကိုထင်ရှားလို့ခွဲဟောထားတယ်။မှန်ပါဗျာ။ကျင်းရတော့အဲ့ဒါလေးပေါ်လွင်စေခြင်းလို့ယုံကြည်ချက်နဲ့သာသနာအလုတ်ကိုလုပ်နေတာပါ။မှန်ပါဗျာ။ရင်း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 ပြောတယ်။မှန်ပါဗျာ။ကျင်းရတယ်နော်ခုအဝိကတမကင်းဘူးမကင်းဘူးဆိုတာအဝိဇ္ဇာပစ္စယသင်္ခါရမှလည်းသင်္ခါရပြုတ်လုတ်တိုင်းပြုတ်လုတ်တိုင်းမှာအဝိဇ္ဇာရဲ့တတ္တိမကင်းဘူးဒါပေမဲ့အဝိဇ္ဇာဟာဖြစ်ပြီးတာနဲ့ပြတ်တယ်နော်သင်္ခါရလုံနေတဲ့အချိန်အဝိဇ္ဇာရှိသလားမရှိအဝိဇ္ဇာမရှိပင်မဲ့တတ္တိမကင်းဘူးသင်္ခါရပစ္စယပရိသေဝိညာဉ်ဆိုတော့ကံဆိုတာဟာကာယကံဝစီကံမနောကံပဲချိန်ပြတ်တယ်လောက်ပြီးတဲ့ချိန်ပြတ်သွားတာကံရှိသလားရှိပါဗျာဖြစ်ပြတ်သွားပြီမဲ့အဲ့ဒီကံဒီဟောဒီဝิญဉ်အပေါ်ကိုတတ္တိမကင်းဘူးရှိတော့မရှိတော့ဘူးဟမ်တော့ထတ်တူပြုထားတာအာဝိကတနဲ့အဋ္ဌိနဲ့ထတ်တူပြုထားတာရှိပြီးမှမကင်းတာမဟုတ်ဘူးမရှိလည်းမကင်းတော့ဘူး
ဆိုကြပါစို့မျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ့မျက်စိပေါ့ပါဗျာအဲ့ဒီမျက်စိပေါ်နေတဲ့အချိန်မှာခုနကစက်ခုအကြည်နဲ့အစင်းဟာရှိသေးသလားမေးရင်ဆိုတော့ပူရိဇာတပစ္စည်းဟမ်ရှေ့ကဖြစ်နေပြီးမှကျေးဇူးပြုတာဟုတ်ပြီနော်ကောင်းပြီအဲ့ဒီချက်သေးကြတာပြောမယ်မြင်တာပဲအမြင်တယ်သိတော့ကောင်းပြီမျက်လုံးမှာမင်းတို့အစင်းရှိသေးတယ်လို့ထားလိုက်မနောသိတဲ့အချိန်အဲ့ဒီအစင်းမရှိပါဘူးမရှိဘူးအဲ့ဒီမနောသိသည်ဘာကိုသိတာလဲမေးရင်အဲ့ဒီအစင်းအာယုံကိုပဲပြန်ယူရတယ်မကင်းသည်ဖြစ်၍သိတယ်ဗျာသူတတ်တိမကင်းဘူးဟောမျက်စိတွေကဟမ်အဲ့ဒါလေအဲ့ဒါလေဟုတ်လားအားလုံးမထွက်ဘူးဆိုဘာမထွက်တာလို့ဆိုသူကဥပါဒနာဖြစ်တတ်တိနဲ့ဒီအာယုံကတခါတည်းမကင်းသည်ဖြစ်၍ဆက်ခါဆက်ခါရှင်းသလားရှင်းပါပြီအတိတ်ကအာယုံတော့မှအိမ်မထက်ပြန်ပါသေးတာဟုတ်ပါဘူးဟမ်ဟုတ်ပါဗျာရှင်းနေကြလားရှင်းပါပြီဒါမင်းအဲ့ဒီအာယုံရှိသေးလို့လားရှင်းပါမရှိတော့မရှိမကင်းဘူးဟုတ်ပါဘူးဒါဟမ်ရှင်းပါပြီရှင်းနေတယ်နော်ရှင်းပါပြီအဲ့တော့အထီးနဲ့အလုံးစုံတူတာမတူပါဘူးလို့ပဲဆိုပါရစေရှင်းနေသလားရှင်းပါပြီတူအောင်ပြောရင်လည်းတူတယ်နော်ဒါလည်းပြောအောင်မှဖြစ်မှာသဘောပါလားအဲ့တော့တူသည်လည်းရှိတယ်မတူသည်လည်းရှိတယ်ရှင်သည်လည်းရှိတယ်ရှင်သည်လည်းရှိပါရဲ့ဗျာရှင်းနေကြလားအဲ့တော့မျက်စိအစင်းမျက်စိသူကဖတ်တာဘူးဗျာတိန်နံတင်ကတိဖတ်တော့ဆိုတော့မျက်စိပေါ်နေတဲ့အချိန်သူမကင်းဘူးမကင်းသည်ဖြစ်၍ကျေးဇူးပြုတယ်အဲ့ဒီအချိန်မှာအာယုံရှိသေးတယ်လို့ထားလိုက်တကယ်ဖြစ်စင်ရတော့မရှိတော့ဘူးမင်းစိတ်နဲ့ပတ်သက်ပြီးဒါအိဋ္ဌာယုံပဲနေဋ္ဌာယုံပဲသာယာခြင်းမသာယာခြင်းလာတဲ့အခါကျတော့ဒီအာယုံမရှိတော့တာသိချာတယ်။မင်းစိတ်လည်းမရှိပါဘူးဗျာ။တို့တော့ဒီသာယာခြင်းမသာယာခြင်းနှစ်သက်ခြင်းမသက်သက်ခြင်းခြေနှက်ခြင်းမခြေနှက်ခြင်းအပေါ်ကိုအဲ့ဒီအာယုံနဲ့အဲ့ဒီစိတ်ကဘာဖြစ်တော့မကင်းပါဘူးဗျာ။မကင်းသည်ဖြစ်၍ကျေစုပြုပါဘူးဗျာ။ခြေနှက်ကလားအဲ့လိုသဘောတွေကိုတို့ကနားလည်ထားအဲ့တော့အခုလေဦးဇင်းတို့ကဝိပဿနာဉာဏ်ခုနပြောလိုက်ပြီဖြစ်ဖြစ်ရှုတော့အဲ့တော့မနေ့ကရှုစဉ်လေးပြန်ဆက်ကြစို့နော်အဲ့တော့ရှေ့17နှစ်လုံးလုံးတရားရှုကြတော့မယ်ဟမ်တိုက်ပွဲဝင်ယောဂီများနော်ဆိုတော့ဦးဇင်းတို့အလုံးလုံးနေ့လေးလဲပြောကြသေးတာပေါ့မှန်ပါဗျာဘာလို့လဲဆိုတော့အဲ့ဒီနေ့ကလေးစူးစူးဆိုက်ဆိုက်လှုပ်လိုက်လို့များသောတာပန်တဂရကံအနာကံဒီနော်ဖြစ်သွားကြမယ်ဆိုရင်ဟာဦးဇင်းတို့အမြတ်ထွက်ပြီမှန်ပါဗျာဒီဘွဲမှာဦးဇင်းတို့အမြတ်ထွက်ပြီမှန်ပါဗျာဒါကြိုးစားသေးမကြိုးစားသေးကြိုးစားပါဗျာဒီနေ့ဆိုသက်တော်ရှည်ဆရာတော်ကြီး96နှစ်မောင်နေစုမှာဘုရားသက်ထဆိုတဲ့ဆရာတော်ကြီးပြန်တော်မူတယ်ဦးဇင်းတို့လိုက်ပြီးတော့ပို့ကြတော့အဲဒီမှာတရားဟောတိုင်းလဲဦးဇင်းတို့ဝင်ပြီးတော့ဂါရဝပြုပါတယ်ဆရာတော်ကိုအဲတော့လောဝတာရှိတာပြောပါစေဝါလဲနိုင်တော့ပေါ့လေဒါပဲထူးထူးလဲလဲမထောက်ပါအောင်ဘုံကံရှိသူဆိုတော့ဟိုမှာပြည့်စုံပါအဲအခုသာဗနာကိစ္စမှာဦးဇင်းတို့ကြိုတင်ကြောင်းကြပါမယ်မြတော်တိုက်ထဲမှာဖြစ်တယ်ဆရာတော်ကြီးများရဲ့ဩဝါဒလည်းရှိနေတယ်ဦးဇင်းကလည်းကြမ်းမကြီးမကောင်းတာနဲ့ဘာမှအသေးစိတ်မစီစဉ်နိုင်ပါဘူးဒီနေ့ပို့ယုံကလေးပဲပို့နိုင်တယ်စိတ်တော့မကောင်းဘူးသို့တော့ပြောချင်တာဒီဆရာတော်ကြီးဟာမေတော်ကြီးရတဲ့ဦးဇင်းတို့ပြောတော်မူတယ်ငငယ်တော့တို့အမြဲဆွန်းလောင်းနေရတာမေမေတို့ငငယ်တော့ကဆိုတော့ဘုံဘုံတို့ပဲနေမှမသိဘူးပေါ့လေနော်အဲ့ဒီအချိန်ကလေးကသူတုတ်တန်ထဲမှာတုတ်တန်ဒူတင်ဆောင်ပြီးတော့ကြင့်ရှာတယ်နောက်ဒီနေ့သမိုင်းကိုပြန်ကြည့်လိုက်တော့ငယ်ရွယ်စဉ်ကလေးကကိုရင်လေးဘဝမှာမိခင်ဖခင်နေဆုံးသွားတယ်နော်ကျော်ယောဂပလိယောဂနဲ့တန်ဝေကပြင်းစွာရပြီးတော့ငယ်စဉ်ကလေးရဲ့ကမ္မထံတရားကိုဒီဇိုင်းမှတ်မှတ်အားထုတ်လာတာဦးဇင်းတို့အမြဲတမ်းဖူသက်တော်ရှည်ကြီးကြီးလာပြီဆိုပေမဲ့အနာကတ်လိုက်တဲ့အနံကလေးကမွေးနော်ကိုအထီးတွေ့အမတန်နုညံ့နေတတိတစ်ချက်မလို့အဲ့တော့အခုပြန်တော်မူသွားတဲ့အချိန်ဟိုမှာယုတ်ကလကြီးထိမုံပေါ်ရောက်သွားပြီထိမုံပေါ်ရောက်သွားတော့အောက်ကသင်္ကန်းစာလေးဆွဲမလို့ဆိုကိုရော်လေးဆွဲမှလိုက်သူကကိုေးနော်ခြေတော်တွေပြော့ကိုေးလို့ရတယ်ဆိုတော့တပြည့်ပြည့်နဲ့လူတွေကြီးညိုးလာတယ်လက်လုံးပြလက်ကလေးမြောက်ပြဟာလားငားရရှိပြီတံပြန်တော်မူသွားတယ်အဲ့တော့ထိုင်ပြပါအောင်ဆိုတော့ထိုင်ပြဆရာတယ်ဩဥစဉ်ကကြီးနေယုတ်ကြီးနော်ဒီယုတ်ကြီးသင်တို့လူလုံးနေကြတာနော်ဒါပေမဲ့တခုပြောချင်တာဝိပဿနာရဲ့ခြေစူး
တတိပဋ္ဌာန်တရားရဲ့ကျေးဇူးသေလဲမတောင့်တင်းပုံနံခြင်းသည်ဟမ်ဘာဖြစ်သွားတာညာဖြစ်သွားတာဦးဇင်းတို့မဆိုလိုပါဘူးဒါသသဲလုံးသူတတိပဋ္ဌာန်နဲ့တတိနဲ့အမြဲတမ်းနေခဲ့တဲ့တိတလုံးဆရာတော်ကြီးလို့တောင်းတယ်လို့အမိတွင်းနော်အဲ့တော့တက်တော့96နှစ်မှာဆိုတော့ဒါအမတန်ရွယ်လွန်သွားပြီခုခေတ်မှာဆိုတော့တော့ over ဖြစ်သွားပြီအဲ့တော့ခန္ဓာဝင်ကြီးကိုထမ်းထားရပါမယ်ဒုက္ခန္ဓာမှာညီချင်းဟောက်ချင်းနှံချင်းစော်ချင်းမရှိဘူး။ဘာကျေးဇူးလဲ။ဘုရားကျေးဇူး။ဟမ်မရဏတိုက်ပွဲကိုအောင်မြင်စွာတိုက်ပွဲဝင်သွားပြီးတော့အခုဆိုရင်ဒီ9ရက်မြောက်မှာဦးဇင်းကကြည်နဲ့လောက်တွေ့ချင်။ဩသာသနာသာသနာပြုသွားတာအောင်လံထူးနေပြီ။ရှင်မုံကြီးကလည်းငုတ်တုတ်ထတိုင်းထိုင်ပေးတာပေါ့ဗျာနော်ကိုယ်ကိုယ်ကလေးထိုင်ပေးလိုက်တယ်ဆိုတော့ဒါအောင်လံထူသွားပြီဟမ်သာသနာပြုသွားချက်လားရှင်းလားအဲ့တော့ဩဒီလိုလုပ်ကြกว่าဒီတရားဒီသဘောရှိပါတယ်လို့သက်သေရှင်းလားနော်အဲ့တော့ကျုပ်တို့ခင်ဗျားတို့မှလည်းဒီလိုဖြစ်အောင်ဆွမ်းဆောင်နိုင်တဲ့တရားတွေအင်အားတွေရှိမရှိလုပ်ဖို့ပဲလိုတာဟမ်နောက်မကြသေးပါဘူးနောက်မကြသေးပါဘူးသိတဲ့အချိန်ဟာပြင်မှုအကောင်းဆုံးအချိန်ပဲတော့တယ်နောက်ကြတယ်မရှိပါဘူးကျင်းရသလားဘယ်သူမှထူးတန်တရားတစ်ချောင်းလုံးကောင်းလာခဲ့တဲ့လူလည်းမရှိသလိုတန်တရားတစ်ချောင်းလုံးအထူးမိုက်လာတဲ့လူလည်းမရှိပါဘူးအားလုံးဒေဝရလည်းဖြစ်ခဲ့ကြတယ်အစာတသက်လဲဖြစ်ခဲ့ကြလူမိုက်ဘက်ကကန်းကုံအောင်လဲခင်ဗျားတို့မိုက်ဘူးပြီအလိမ္မာဒုံးလေးတွေဖြစ်နေအနာသပိန်တို့ဝိသာခါတို့လို့အเจ้าတော်ကအเจ้าမကြီးတွေလဲဖြစ်ခဲ့ပြီးပြီဟုတ်ပြီနော်အာသတိတဒါနတွေတောင်လှူခဲ့ဘူးပြီလို့ပြောဟမ်မာရိကာမိဘုရားကြီးလေအာသတိတလှူသွားတာပဲသူနိဗ္ဗာန်ရောက်သလားမရောက်ဘူးအဲဒါလိုပဲဥသေတို့မရောက်ခဲ့ပဲနဲ့အသတိဒါနဒါနလုတ်ခဲ့တဲ့ဘဝတွေလည်းမနှဲတော့ဘူးဟုတ်ပလားလွတ်အောင်မယုံသေးလို့အဲ့လွတ်เสียအကြောင်းရှိမရှိရှင်းတယ်နော်အဲ့တော့မကင်းတာတွေကိုကင်းအောင်လုပ်ကြစို့ဟမ်မလွတ်သေးတာတွေကိုလွတ်အောင်လုပ်ကြစို့ရှင်းတယ်လားအဲ့တော့မနှဲဝေဒနာနော်စိုက်ကြည့်လိုက်တဲ့အခါတိုးလာတယ်ကြော့သွားတယ်ဒါအပြောအယဝေါ်ဟာရအယဥစဉ်တော့ဒီလိုပဲသုံးရဝေဒနာတိုးတယ်ကြော့တယ်လို့တော့မရှိဘူးပေါ့သို့တော်လည်းပဲပြင်းညာနယ်မှာဥစဉ်တော့ပိုးနာလာတာကြော့သွားတာမရှိဘူးလားရှိဒီလိုပဲပြောရမှာဝေါ်ဟာရတော့ညင်းမနေနဲ့တော့ဟမ်စိုးစိုက်ကြည့်လိုက်တဲ့ဆိုသူ့ရဲ့မမြဲဘူးမခိုင်ဘူးမတည်တတ်ဘူးကဲစာလို့ပြောဒီလိုပြောနေရမှာပြောနေရတော့ခင်ဗျားတို့ဝေးတယ်ဗျာအဲတို့ကလူဘင်းဗျာဟမ်ဟုတ်ကလားမူဂျိုဆရာနဲ့မူဂျိုတပည့်တွေပဲဗျာအဲ့တော့တိုးတယ်ရော့တယ်ပဲလို့ရတော့မှာပေါ့ရှင်းရသလားဝေဒနာဤသဘောကိုစူးစိုက်ကြည့်လိုက်တဲ့အခါဝေဒနာသည်တဖြည်းဖြည်းသူ့ရဲ့တတိတွေကိုပြတာဒါလည်းစိုက်ကြည့်ရဲမှတွေ့ဒါကြီးတယောက်ကပြောဘူးလေဦးစင်းပြောသလိုတိုးတာရော့တာဖြင့်တပည့်တော်မတွေ့ပါဘူးခင်ဗျာဘယ်လောက်စိုက်ကြည့်လို့တပည့်တော်မခံနိုင်လို့ပြင်လိုက်ရတာများဟမ်မခံနိုင်လို့ပြင်လိုက်ရမှာတော့သူ့သဘောပဲလို့သိမှာတော့ဟမ်ကျုံကပုံပြောနေတာမဟုတ်ဘူးလို့ဟမ်တိုးရရောရဆိုတာစိတ်ကူးရင်ပြောနေတယ်လို့များခင်ဗျားတို့ထင်သလားမထင်ပါဘူးခင်ဗျာလက်တွေ့လုပ်ကြည့်ပါဒါအေဟိပတိကဓမ္မတွေဟမ်လာပါလုပ်ကြည့်စမ်းပါလို့ခေါ်နိုင်တဲ့တရားတွေမထင်ပါဘူးခင်ဗျာအရှိဓမ္မဟာဘယ်လို့မှမညာဘူးမထင်ပါဘူးခင်ဗျာအဲ့တော့စိုးစိုးစိတ်စိတ်သာကြည့်ရင်ဝေဒနာရဲ့သဘောသိလာတယ်မထင်ပါဘူးခင်ဗျာတိုးလာတယ်ရော့သွားပို့ပြီးမခံတာအောင်နားတယ်ခံတာလာလေးရှိတယ်နော်ဝါဟာရီပြောရင်မကုန်ဘူးအဲ့တော့ဦးဇင်းတို့တိုးတာရော့တာနဲ့ပဲသွားကြစို့အဲ့တော့တိုးလာတယ်ရော့သွားတယ်တိလာပြီဆိုတိုးရင်တိုးမှတိရော့ရင်ရော့မှပထမဒီလိုဒီလိုသူ့အစဉ်လေးနဲ့သူမှတ်ထားပါနော်ဦးဇင်းတို့ဓမ္မတစ်လုံးကိုသိအောင်လုပ်တဲ့နေရာမှာဒါဦးဇင်းပြောတာလည်းအကျမ်းမြင့်လေးတွေကိုယ့်ကိုယ်ရင်ဆိုင်သွားတဲ့အခါကျဒီထက်နှုတ်လာလေးတွေတွေးဦးမယ်နော်အစဉ်ကလေးတွေအဲ့တော့ခုတော့တိုးလာတယ်တိုးမှန်တည်းရော့လာတယ်တိုးမှန်တည်းတိုးမှန်တည်းရော့မှန်တည်းကြည့်နေတယ်သူစိုက်ကြည့်နေတိုးလုံးမကတိုးလို့မခံနိုင်ဘူးกว่าဆိုတော့သူ့ကိုစိုက်ကြည့်လို့မနိုင်တော့ဘူးဆိုရင်
နာသီးဆုံးပြန်နာသီးဆုံးပြန်ကတ်လိုက်ဒါမို့ရင်မနှောမခန္ဓာနဲ့စိတ်တည်းခန္ဓာနဲ့စိတ်တည်းမရှိဘူးလားရှိပါရဲ့ဦးစင်းတို့ကတော့ဘယ်လိုလုပ်လိုက်လဲနာလို့မကန်နာလားမခန္ဓာတော့အဲ့တော့တိုးတယ်ရော့တယ်ကိုမရှိနိုင်တော့ဘူးဟမ်တဒန်းလေးတော့ကိုနားနေပြီမိစားနဲ့ထိုးသလိုဟမ်အဆုံဆုံးပေါ့လေအဲ့ဒီမှာမခံနိုင်တော့ဘူးဆိုသူ့စက်ကြည့်လို့လဲတတ္တိယနေတယ်ကြည်ရဲဟမ်လူလည်းခါထွက်နေပြီချွေးတီးတီးကြလို့ဟမ်သူကလည်းခုချိန်ဒီပြက်မပြသေးဘူးဘောပါသလားဟမ်ဒီလိုရင်ဆိုင်ခဲ့တာဟမ်သူ့လွန်ရောဟုတ်ကဲ့ဟုတ်ကဲ့တောင်းဖို့တပတ်လေသွားတယ်ဆိုတော့အဲ့ဒါပေါ့အောက်ကတစ်ဖက်တွင်းရင်တွင်းရင်နဲ့ဟဟဟမ်လောက်ပါဦးဇင်းတို့ကသဘောကျပါတယ်ချော့ပြောတယ်ခွန်ကြီးလုံနေနေဟိုခန္ဓာကိုယ်ကြီးစောင့်ရွက်မဟုတ်ဘူးသူခင်ဗျာသူလည်းသူကသူချိတ်မိတ်ပြီးသူတွဲနေအသားလေးနေအသားလေးနေဟိုကိုယ်တိုင်းမလုပ်ဘူးတဲ့လူတွေကကိုယ်ချင်းမစားတတ်ဘူးဟာသူများအပြစ်သာသူတို့ပြောတာသူတို့ကိုယ်သူတို့မကြည့်ဘူးရှင်မြဘယ်သူကတရားမတက်ဘူးဘယ်သူကဘာလို့ပြန်ပြီးအောင်မလေးကွာမင်းတက်စမ်းနော်သူမင်းကတော့လိုပဲခင်ဗျားတို့ဘက်ကလည်းအခုကျုပ်တို့ပဲလေခင်ဗျားတို့ကနော်အပြင်းဟာလေကျုပ်တို့ပဲမဟုတ်ဘူးသဘောပါလားအပြင်းဟာဆိုတော့ဟိုဒီတရားဝတဲ့ဟာတွေကတူတူပေါ့နော်ပြင်းပြင်းပဲလေပြန်ချော့အောင်တော့ကြဲနေပေါ့နော်မဲ့လားအဲ့ဒါရှိသေးသူတို့ကကိုချင်းစာစိတ်နော်တရားထုတ်နေတယ်ဆိုရင်အဲ့ဒီမှာရုပ်ကံရပြီဆိုတော့ဒါသိတယ်ဦးဇင်းအဲ့တော့ तू ကအဖြေတခုကိုရှားနေတာရှားနေတဲ့အချိန်မှာဒီအရိယာဘုတ်က stable မဖြစ်နိုင်သေးဘူးဘာလို့သူ့မှာမှဒီညာကမပွင့်မပွင့်သေးပဲညာလည်းမပွင့်သေးဘူးခန္ဓာကြီးလည်းမရှိသေးဘူးရှင်းလားစိတ်ကကြန့်ခိုင်မှုဆိုတော့ဒါလေ့ကျင့်ယူရတယ်အဲ့ဒီမှာဦးဇင်းတို့ပေးကြည့်တမ်းဖို့ဦးဇင်းပြောခဲ့ဘူးပါတယ်နော်ဆရာသမားမသိတော့ဘူးထင်ပြီးတော့အမှန်အဲ့ချိန်လေးမသိတော့နှမျောစရာကောင်းလိုက်တာသိလာတဲ့အခါကျတော့ဒီလိုရှုပါလားဆိုရင်လွယ်တာပေါ့မသိသေးခင်ကတော့မခံနိုင်တော့ဘူးဘယ်လုံးမှမခံနိုင်တော့ဘူးအဲ့တော့ဘယ်နေရာမှလည်းမရှုနိုင်တော့ဘူးဒီမှာချွေးတီးကြနေပြီအဲ့တော့ဘာလို့ဆိုပြင်ဖို့ကြိုးစားတယ်နော်ပြင်ဖို့ကြိုးစားတော့ဆရာသမားအဲ့တုန်းကကျေးဇူးရှင်ဆရာတော်ကြီးဥဒမိတ်တရာကအမှန်ပင်ပန်းခံရှာရပါတယ်ခံရှာပါတယ်ဒါကြောင့်မလို့လေသက်တော်တိုးရှာတယ်ပြင်မော်ရင်ဟောရင်ပြန်တော်မူရှာတယ်အဲ့တော့ယောဂီတွေကြားထဲမှာသူကကမ္မထာအထုပ်တွေဆိုသူတယောက်ထဲရဲ့ကမ္မထာဆရာလည်းသူပဲတပည့်လည်းသူပဲဝေယဝန်ဆရာလည်းသူပဲလှုပ်ရှားညဆိုတိတ်ခွေကူကညမပေးရအောင်အဲ့တော့ဈေးညံရှောင်းနေတော့ဦးစင်းကတော့ကလေးကိုရှေ့ရနေတိုင်းဆရာတို့ရချွတ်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 ဒါငါနားကတ်လာတဲ့ဒါငါပဲရှောက်လာပြီနော်ချွတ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 ်ကိုပဲရှောက်သွားပြီအဲ့တော့ငါမခံနိုင်တော့ဘူးအဲ့တော့ဘုန်းကြီးမသိအောင်ပြင်မယ်နော်ဟမ်ရှန်းလားရှန်းလားအခုညီမတို့အောင်ပြရမယ်ဆိုချွတ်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 နဲ့ဟိုဘက်ကိုဖြာတန်လေးဝေးသွားတဲ့အချိန်လာလေးဟမ်ဟာလေလက်ဟုတ်ကလေးချွေလက်ကလက်ကလည်းထိုးရသေးတယ်လက်ဟုတ်ချည်ဆိုနော်လက်ဟုတ်ကလေးချီပြီးတော့ပြင်လိုက်တယ်ကိုယ့်အကူဖြောင်းဖြောင်းပြင်ပါလားအရှိဆုံးမှာကိုယ့်ရှိမှာတရားစပွဲပဲရှိတယ်နော်အဲ့ဒါမဟုတ်ဘူးမဟုတ်တာလုပ်တဲ့လူဆိုအဲ့လိုဟမ်အဲ့တော့ပြင်ရင်လည်းနောက်လက်ကြည့်ရဆရာသမားပြောင်းပြန်လျှောက်ဟမ်လဲညိုလန်းထိုးရှက်လိုက်တာလေအချောက်တန်းချောက်တန်းကြောင်းသားမှတ်မိဆိုတော့ခုန်ကြီးလက်ညိုလို့အိုးထိုးဘူးဘလို့လောက်အောင်မလုပ်ဘူးရှက်တာခုနကနာလာဘယောက်ကောင်မသိဘူးပြန်ထိုင်ပြန်ထိုင်ဟဟလားအဲ့လိုအဲ့လိုအဲ့ဒီမှာအဲကိုတွေ့ကိုတွေ့ဟာအဲ့တော့ဆရာတော်ကြီးကပြောချင်တယ်မင်းကွာတဲ့ငါအပြင်းကြည့်နေသိတာဗောတဲ့ဒီကောင်မခံနိုင်တော့ပြင်တော့နော်အဲ့အမူရာကွာသိနေပြီသူဟိုဘက်ဝေးသွားရင်ပြင်မဲ့ကြမ်းလိုက်ဖြားဒီဘက်ရှောက်လာလိုက်ပြန်မှတ်သွားလိုက်ဟုတ်ဟုတ်လားအဲ့တော့ဘယ်ရကြည့်တော့သိတာဗောအဲ့ဒါနဲ့ဟိုကပြောင်းပြန်ရှောက်ပြဟမ်အဲ့ဒီတည်းမပြင်တော့ဘူးဖြစ်ပြန်ဖြစ်တော့ဆိုအဲ့ဒီမှာနော်တကယ်ဆိုရင်အဲ့ဒီချိန်ကလေးမှာကိုယ့်အကူပြန်စမ်းစစ်ကြည့်ရောဆရာသမားစီအာယုံရောက်နေတယ်ဟိုဖြားတန်လေးနားထောင်နေတယ်အဲ့ဒီနားထောင်နေတဲ့စိတ်ဖြစ်နေတဲ့အချိန်မှာဒီနာတာရှိသလားရှိပါဘူးဗျာမသိဘူးအဲ့ဒီကမသိဘူးနာတာနာတာပဲဟမ်ရှင်းတယ်နော်ဒါအခုအပြောသိလွယ်တယ်အမလေးတကယ်ရင်ဆိုင်ရတဲ့ခါကြတော့လေဘယ်လိုသိပါလဲအဲ့ဒီမှာဦးဇင်းကနော်နှမျိုးပြောခြင်းတယ်ကတ်ရှုနီးခွာရှုနီးဆိုပြီးဦးဇင်းဟောလေးရှိ
ကတ်ရှုတယ်ဆိုတာဝေဒနာကိုဒစိုက်မှတ်မှသူ့ကိုကတ်ပြီးတော့ကြည်နေတယ်။နောက်အနိစ္စဆုံးဖြစ်တဲ့ဝေဒနာနဲ့ရှင်တဲ့စိတ်တွေမနှောမှာမခံနိုင်တော့ဘူးမရတော့ဘူးထင်နေဟမ်ပြင်တော့မှထင်နေစိတ်တွေမလောက်လားအဲ့ဒီစိတ်တွေနဲ့တွဲရှုနေတာအဲ့ဒါကတ်ရှုတယ်ခွာရှုနည်းဆိုတာသူနဲ့မဆိုင်တဲ့အာယုံတစ်ခုကိုပြောင်းပလိုက်တယ်ဟုတ်ပြီနော်ဝင်လေထွက်လေဖြစ်ဖြစ်ကတ်ပြင်းပြင်းလုပလိုက်တယ်ဟုတ်ပြီနော်ဒါမှမဟုတ်ရင်တစ်ခုခုအာယုံစိုက်ပြီးတော့စိတ်ထဲကရွတ်ပလိုက်တယ်ဖတ်ပလိုက်တယ်ဒါမျိုးပေါ့အဲ့ဒါကခွာရှုတာခွာပြီးတော့ကိုယ့်အကိုဝင်နေထွက်လေးလေးခပ်ပြင်းပြင်းလုပ်လိုက်သူ့ပြန်ကြည့်လိုက်မရေမရေတရေတိုက်တဲ့ခါတည်းလို့ဟမ်ပျောက်ကြပျောက်ကြ तू ကအင်အားကြီးလွန်းတော့ကိုကတောက်ရှောင်မတိုက်နိုင်မတိုက်နိုင်တော့နွားလာဥသဖလို့တရှူတို့ကျိုးရင်လည်းဂျိုးဂျိုးမှာဟမ်အဲ့တော့ဂလုံးတောင်ပန်လေးဖြန်းအိုးဘျူဟာဘျူဟာနော်ဒါစစ်ဘျူဟာတွေလည်းသင်ထားတော့ပြောကျင်တာနော်အဲ့ဒါလို့ဆိုတော့မလို့အာသီးပြားလေးကြည့်လိုက်သုံးလေးချိန်လောက်ရှုလိုက်တယ်ဆိုရင်ဒါနည်းနည်းလေးခံလာတော့ပြန်ကြည့်ဒါရောမေဒီတော့အဲ့ဒီအချိန်မှာတော့ဒီမှာဝေဒနုပါဒနဲ့ခန္ဓာဟမ်ဝေဒနာကိုဥပါဒနဲ့ကိုဆွဲနေပြီဘယ်လိုလုံးလုံးမှမရတော့ဘူးဟမ်ဟုတ်သလားမဟုတ်ဘူးလားဟုတ်ပါရဲ့အေးအဲ့ဒီမှာဦးဇင်းတို့ကပရိယမျိုးစုံတော့မှာဒီတစ်ချိန်မအောင်နောက်တစ်ချိန်ပေါ့ဟမ်တခါလေကြတော့လေကိုယ့်အကိုအားပေးပြီးတိုက်ရတာရှိတယ်အောင်ပါဒါပါမှမဟုတ်ဘူးသိကနေဒီတဲ့ဆိုးမှာမင်းရှိတယ်သိသွားတယ်မရှိဘူးတော့ချောသိသိမသိနိုင်ပါဘူးကွာဟမ်ဒီလိုလဲလှုပ်ချင်လှုပ်ရတာဟမ်ဒါနီးမျိုးစုံသုံးရမှာပဲဘယ်နီးမှန်တယ်လဲအောင်တဲ့နီးမှန်တယ်အောင်တဲ့နီးမှန်ရှင်းလားကိုတို့အောင်တဲ့နီးမှန်တယ်ဘယ်သူနဲ့မှမငင်းနဲ့ဦးစင်းကပြောကြတယ်ဘယ်သူတွေကဘယ်လိုမှဆိုကိုရချင်မှရမယ်ကျင်းရတယ်နော်ကျင်းရပါရဲ့ဟိုးစင်းတို့ဒီနီးဒီနီးနဲ့ဒီနီးနဲ့တိခဲ့ပါတယ်မှတ်ခဲ့ပါတယ်ဆိုတော့ခင်ဗျားတို့အစီအပြေကြီးမှပြေပါဟမ်အခုသွားဖို့လေးရခွာရှုလိုက်တယ်နာသီးစုံကတ်လိုက်နာသီးစုံတိလိုက်သူနာတာတိလိုက်ခါအဲ့ဒီကျစိတ်သွားပြီတိုက်ပွဲတော်တော်ပြင်းထန်လာပြီချွေးလည်းဒီဒီကျနေပြီအဲ့တော့ချွေးယူရတာလေးတစ်ခါဒီပေါက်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 နဲ့အာယောရောက်သွားတယ်အဲ့ကြည့်လိုက်ပေါက်ပေါက်ကြည့်လိုက်တစ်ခါနာတာပြန်ကြည့်လိုက်တော့အာယုံကိုနှစ်မျိုးပေါ့ခွာရှုနေတယ်နော်ဘုဘကထင်ရှားလာလိုက်ရှုလိုက်အဲ့လိုမျိုးတစ်ခါတလေကြာဥစဉ်တို့ဘာလို့ကျေးဇူးတင်တတ်လဲဆိုတော့ဥစဉ်တို့တကယ်တော့ခေါင်နေရာတစ်ခုမှာအလုပ်သွားလုပ်တော့တော်တော်လန်းလန်းတစ်ခုကနော်တမိုင်နှစ်မိုင်နှစ်မိုင်ကျော်လောက်ကရှိတယ်အဆောက်အုံဆောက်နေအဲ့ဒီနေရာမှာတစ်ခုအဲ့ဒီအဆောက်အုံဆောက်တဲ့နေရာတန်ထုတဲ့အတန်းတန်ကြောင်းနေထုတဲ့အတန်းဒီမှာဝေဒနာပြင်းထန်နေပြီဘယ်လိုမှရှုလို့မရတော့ဘူးအာယုံပြောင်းလာလဲကုန်ပြီနော်မနိုင်တော့အဲ့ဒီအချိန်ဟိုကတန်ချောင်းရိုက်တဲ့အတန်တွန်းတွန်းဆိုတဲ့အတန်လေးကြာအဲ့တန်လေးအာရုံပြချွာဟောရိုက်ပြီထုအဲ့တန်လေးနားထောင်လိုက်ဒီပြန်ရှုလိုက်ဟောထူးခြားတဲ့အာရုံလေးတခုကကိုယ့်အခုကြီးပေးသွားတယ်ပါပါဗျာအဲ့ဒီမှာမှသူ့ကိုသဘောကိုတခါတဲ့အေးအေးဆေးဆေးကြည့်နိုင်တဲ့တတိတွေပြန်ရလာဟုတ်ပြီနော်အဲ့ဒါကကိုယ့်ရဲ့တတိဝရိယနဲ့စူးစမ်းပြီးရှင်တွဲပြီးသွားမှာအဲ့ဒါဦးဇင်းတို့အိန္ဒြေလို့ပြောတယ်သတိဝရိယသမာဓိပညာနဲ့တတ္တာနော်သရာပညာသတိဝရိယသမာဓိဣန္ဒြေ၅ပါးအဲ့ဒီ၅ပါးညီတဲ့အချိန်ညီတဲ့အချိန်ဆိုတော့ကိုယ်ကတတိလက်ခုနလိုမပြတ်အောင်နောက်မဆုတ်ဘူးဟမ်ဝေဒနာကိုပြင်ခြင်းအပြင်အရှုံးမပေးဘူးသူ့သဘောကိုသိဖို့အတွက်ဆိုတော့ဝေဒနာကိုပေပြီးတော့မှကြော်တာလားသဘောသိအောင်လုပ်တာလားအရေးကြီးတယ်နော်ဘယ်လိုဝေဒနာကြော်ရကြော်ရဆိုတော့ပေပြီးကြော်သွားတယ်ဆိုတော့အမှန်ကအလေးချင်းရနေရင်တော့ပေပြီးထိုင်ရင်ဆရာသမားကြောက်ရတာတမျိုးဆိုရင်တော့ဒါအောင်သွားတာပဲနော်အရိယဘုရားကြာကြာနိုင်ကြာကြာထိုင်နေတဲ့အလျောက်စူးစိုက်နိုင်တဲ့အားတွေတိုးလာတာပဲဒါလှုပ်ကြိုးစားလှုပ်သူ့အတွက်ပြောတာနော်မလို့ကြာကြာထိုင်တိုင်းကောင်းတာလားဆိုတော့ဒါတော့ငင်းနေကြမလို့တော့ရှင်းတယ်နော်ကောင်းအောင်လုပ်တဲ့သူကောင်းတယ်ကောင်းအောင်မလုပ်ရင်မကောင်းဘူးပေါ့ဟုတ်ပြီနော်အဲ့ဒီမှာဆိုစို့အာယုံကလေးပြောင်းပြောင်းပြီးတော့ကဲဝင်လေနဲ့ပဲသွားကြစို့ဝင်လေသိတယ်နာတာသိထွက်လေသိတယ်နာတာသိ तू ကပြင်းထန်လာပြီဆိုတော့တောက်လျှောက်ကိုယ့်အာယုံကိုလွှမ်းမိုးနေတာဘယ်လိုပြောင်းလို့မှ तू မရဘူးဒါပေမဲ့ तू ကရအောင်ပြောင်း तू ကြည့်တယ်မကြည့်ကတ်ရှုတယ်ဆိုရင်လည်းမတော့မှကြည့်တယ်မခံနိုင်တော့ဘူးပြင်တော့မှထင်တယ်နေပေါင်းတစ်ခါတော့ကြည့်လိုက်ပေါ့ဟမ်ဒီလိုလုပ်ရတာဘူးယအဲ့လိုလုပ်ကြည့်လိုက်တော့ဒီမှာမနှောမှာသိနေတဲ့အချိန်ဟိုနာတာမရှိဘူးနှာခေါင်းမှာသိနေတဲ့အချိန်နာတာရှိဘူးအဲ့ဒီလိုမရှိမှန်းသိအောင်ဦးဇင်းတို့ကဒီချက်လုံးနော်
မရတူရင်တူမပြောရင်ရောမပြောအဲ့ဒီတိုင်းပဲခုနာသီးဆုံးကရှူတာသိတယ်နာတာသိတယ်ထုတ်တာသိတယ်နာတာသိတယ်မခံနိုင်တော့ဘူးလို့သိတယ်နာတာသိတယ်ဟောဒီလိုဒီလိုမှန်မှန်ကလေးအဲ့လိုရှူနေရင်ရှူနေရင်နဲ့မှညာကတဖြည်းရိပ်မိလားဘလို့ရိပ်မိလာတာလဲဆိုတော့ရှူတာသိလိုက်တဲ့အချိန်မှာဟိုနာတဲ့အာယုံမရှိဘူးဟောရိပ်မိလာတာလေနာတာသိတော့ရှူတဲ့အာယုံမရှိဘူးအပြင်းရင်လည်းဆိုတဲ့စိတ်ကလေးကိုသွားအကဲခတ်နေတဲ့အချိန်မှာနာတာမရှိဘူးဟမ်အဲ့လိုတဖြည်းဖြည်းညာကရိပ်မိလာတာဒါလုံရင်လုံရင်တော့ခုဦးဇင်းတို့တထိုင်နဲ့ပြောတော့မြန်နေပေါ့ဗျာဒါပေမဲ့တကယ်လို့ရတာတော့တလားလည်းဖြစ်ချင်းပြိမယ်နလားလည်းဖြစ်ချင်းပြိမယ်ဟဲ့အချိန်ချင်းကြိုးစားယူရမှာဟုတ်အဲ့ဒါလို့လေးကြည့်လိုက်တဲ့ခါကျတော့မှတိုးတာသိတော့ယော့တာရှိတော့ရိပ်မိလာတာရိပ်မိလာတာဟိုလိုမြင်တာမဟုတ်သေးဘူးတော့ဒိဋ္ဌာဓမ္မောပဋ္ဌဓမ္မောစီမရောက်သေးဘူးအဲ့တော့တော့ဘာလုပ်လဲယော့တာသိလာတော့တိုးတာမရှိဘူးရိပ်မိလာဟုတ်ပြီနော်အဲ့ဒါလေးစိုက်ကြည့်စိုက်ကြည့်စိုက်ကြည့်ကြည့်ပါများလားတော့တိုးတာကြည့်တယ်တိုးတာမရှိတော့လာမလာမနာတယ်လို့ကြည့်တယ်နာတာမရှိတော့သွားအဲ့ဒီစင်ရောက်အောင်သွားမှာသိချင်လို့နော်ဟမ်နာတယ်လို့ကြည့်တယ်နာတာမရှိတော့ကဲအစပြန်ကောက်ပထမနာလာတယ်နာမန်သိဟုတ်ပြီနော်နာမသိတော့ဒူးတောင်ပေါင်ခါလက်ချီကလုံးကောင်းပါနေတယ်အဲ့ဒီအချိန်မှာဒူးကနာတယ်ပေါင်ကနာတယ်ခါကနာတယ်မပါဘူးလားပါတယ်အဲ့ဒီပါလာလေးရနေပဲနောက်ပြီးတော့ဒူးကနာတာလားပေါင်ကနာတာလားနာတယ်သဘောလားနာတယ်ပါဗျာဒါဒါအစင်းစင်းပြန်တက်ပြတာပြန်တက်ပြတာအားလုံးမအားလုံးမိတ်ကုန်မဆိုးလို့တပြီတော့ကွာနာတာသိတဲ့အစင်းမရှိသေးတာဖေဟာအားဒါဆိုရင်နံပါတ်1ရောက်နေပြီမဘူးနဲ့ဟမ်နာနာတော့သိပြီဆိုရင်ဒါမထိုင်လို့မသိတဲ့လူနဲ့ဆိုင်ရင်ဒါသိလားမသိပါဘူးခင်ဗျာအားငယ်စရာရှိသလားမရှိပါဘူးမရှိပါဘူးဝေဒနာသိပြီဟဲ့တို့ကတော့ဟမ်ရှင်းသလားအဲဘလူနီးနဲ့သိသည်ဗျာဟမ်အဲ့ဒီကနေမှနာနာသိတယ်နာတယ်ထဲမှာဒူးတောင်ပေါင်ခါမပါဘူးကြည့်လိုက်တယ်ဒူးပေါင်နားနေတာမဟုတ်ဘူးညာအောက်မှာဒူးပေါင်ဆိုတော့ပျောက်နေရမှာနော်ဒီချက်လို့တခြားလို့တခြားလို့အဲ့ဒါတွေသိအရေးကြီးတဲ့အဆင့်နေ။အဲ့တော့အဲ့ဒါလို့လေသိပြီဆိုရင်ဒါဝေဒနာသိပြီ။သိပြီကိစ္စမရှိဘူး။ဒါပေမဲ့သိတော့သူ့နိုင်မလားဆိုနိုင်သေးဘူး။နာတာပဲသိတာဟုတ်ရ။အဲ့တော့နာတာသိရင်မခံနိုင်တော့ဘူးဆိုမခံနိုင်တာသိမယ်။ဟမ်။တိုးလာရင်ညိုလာရင်သူ့စူးစိုက်ပြီးကြည့်နေ။ကြည့်ပါများတော့မှတိုးလာတာသိတော့ညိုတာမရှိတော့ဘူး။ရိပ်မိလာတယ်။ရိပ်မိလာတာရိပ်မိလာတာနာနာသီးဆုံးကတ်လိုက်တဲ့အချိန်မှာခုနနာတဲ့ဟာမရှိတော့နာတဲ့ဟာကြည့်လိုက်တဲ့အချိန်မှာနာသီးဆုံးကရှိတော့ရင်ထဲကမခံချင်တာကြည့်တဲ့အချိန်မှာနာတဲ့ဟာမရှိတော့နာတာကြည့်လိုက်တဲ့အချိန်မှာမခံချင်တာမရှိတော့ဟောမခံချင်စိတ်ကတတ်တတ်နားနေတာတတ်တတ်ပြင်ချင်တာကတတ်တတ်နားနေတာတတ်တတ်ဟောအဖြေထွက်လာအဲ့တော့ပြင်ချင်တဲ့စိတ်ကလေးသိလိုက်တဲ့အချိန်မှာနာတာမရှိတော့နာတာလေးသိတဲ့အချိန်မှာအဲ့ဒါဆိုမပြင်ပြတော့ဘူးခင်ဗျားတို့အဲ့ဒီအဆင့်ဆိုတော်တော်ဟုတ်သွားပြီဟမ်တို့တော့သိနေတာဟုတ်ဗျအဲ့လိုလေသိရင်ရိမ့်မိရိမ့်မိရင်းနဲ့မှပြင်းကျင်တယ်ဆိုတဲ့စိတ်ကိုကြည့်လိုက်တယ်ပြင်းကျင်တာမရှိတော့နာတာကြည့်လိုက်တယ်နာတာမရှိတော့ဟောညာအောက်တင်ဝေဒနာပျောက်တယ်မခံတာအောင်တော့နာနေတာနော်ဒါပေမဲ့နာမှုကလေးကိုတစ်ခါနာတယ်လို့ကြည့်လိုက်မရှိဘူးနာတယ်လို့ကြည့်လိုက်မရှိဘူးအဲ့လိုလေများညာအောက်ထဲမှာတက်ဝင်လာပြီဆိုရင်လေဒီကလည်းတစ်မျိုးဗျနော်တော်တော်ရုပ်တာကိုကရှုလို့တဲ့သွားပြီဆိုဖြတ်ဆုံးမရှိဝိဒနာသဘောသိလို့ရှုကောင်းနေတော့ရှိတယ်ဒါပါလို့လေဦးဇင်းတို့ဒီခန္ဓာကြီးရဲ့သဘောအရာရုပ်နာဓမ္မတို့ရဲ့အပြန်အလှန်ကျေးဇူးပြုဖို့ဆိုတာစိတ်ကလေဒီဝေဒနာအပေါ်မှာဝေဒနာသဘောတိသွားတော့သူ့ပေါ်မှာကြောက်ရွံ့ခြင်းထိတ်လန့်ခြင်းစိုးရိမ်ပူပန်ခြင်းမရှိတော့မရှိတော့ခုနပြင်းထန်တယ်ဆိုတော့ဝေဒနာကတင်းမှာတင်းထားလို့တင်းထားလေးလေးအကျော်ကပိတ်လေးအကျော်ကပိတ်လေးနားလေးအဲ့ဒီမှာစိတ်ကပြော့သွားလိုက်တဲ့ခါကျတော့အကျော်ကနေရာရှာတွေ့သွားဟမ်ဖြတ်ဆိုသူကသူ့နေရာသူပြောင်းချလိုက်တော့ဒီမှာဘာမှမရှိတော့အရှင်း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 ပြင်လို့ပြောက်တာနဲ့ဘာမှမဆိုင်ဘူးအစနာကိုရှာမလို့တော့ပါပါဗျာအဲ့ဒါကိုတချို့ကခက်တီနေနဲ့ဆရာကြီးလုတ်ပြီးဝေဒနာကြော်ပြီးတွေပါကြီးလုတ်လိုက်တယ်
မဟုတ်ဘူးမဟုတ်သေးဘူးခုမှကိုယ်ဝေဒနာသဘောသိကာရှိသေးတာအဲ့တော့မရှိတော့ဘူးဆိုတော့ခုနကဒုက္ခပင်ပန်းနေတဲ့ဆင်းရဲနေတဲ့ဟုတ်တယ်မလားအဲ့ဒီဆင်းရဲနေတဲ့ပင်ပန်းနေတဲ့အခုကျတော့ဖြတ်ဆိုမရှိတော့ဘူးဆိုတော့ဒုက္ခဝင်လာတယ်အဲ့ဒါဆက်ကြည့်ရတို့တို့ခင်ဗျားတို့ကအဲ့ဒီအဆင့်မှာအဲ့ဒီနားလေးမှာပြဿနာတက်တက်နေတာဟမ်တကယ်ဆိုရှိမတို့မတို့ဆိုပျောက်သွားပြီဆိုတော့ပြောပြလိုက်တာဘာလို့ဆိုကိုကအသက်နဲ့ရင်းရတဲ့လောက်ကိုတိုက်ပွဲဝင်ထားဟမ်ဒီမှာချွေးလေးလေးကြာတော့မလို့အေးလို့အဲ့ဒီနေဆိုပေါ်ွားနေတာဒီနေ့ဘလို့လမ်းစမ်းနေမှမသိဘူးဘာလို့ဆိုကြော်သွားပြီကြော်သွားပြီဟမ်နောက်နေ့ထိုင်တော့လည်းမလာတော့ဘူးမလာဘူးမတနာရီတွဲရတော့မကူနဲ့မလာတော့ဘူးဟမ်ဘာလို့တို့အကျော်ကခင်ဗျားတို့ထိုင်လိုက်ပြီဆိုတာနေရာမှန်တော့ယူသွားတယ်ရှင်းလားရှင်းပါတယ်အဲ့ဒီမှာဦးဇင်းတို့တတိထားဆင်းရတာပျောက်သွားရင်ဘာရောက်လဲချမ်းသာတာရောက်လာခုနနာတာပျောက်သွားတော့မနာတာရောက်လာအော်မရှိတော့ပါလားမရှိခြင်းဆိုတဲ့ငြိမ်းအေးခြင်းချမ်းသာခြင်းဒုက္ခဝေဒနာအဲ့ဒါလည်းဝေဒနာပဲဟမ်ဒုက္ခလွတ်ယုံနဲ့လွတ်ပြီးပြောလို့မရဘူးတော့ဒုက္ခနေရာမှာအစားထိုးတာခန္ဓာမှာကဒုက္ခမနောမှာကသောမနတ္တဟုတ်ပြီနော်တခါတလေကိုယ့်အကိုအထင်ကြီးပြီးဘဝမြင့်ပြင်းမြင့်ပလိုက်သေးတာဟုတ်ပြီဝေဒနာချုပ်ပြီဒါဝေဒနာကုန်တာပဲဟမ်ဝေဒနာနံခယောဘိက္ခုဟမ်ဘိက္ခုဘိက္ခုจิตတော်ယံဝေဒနာနံဝေဒနာကိုခယောကုန်အောင်ရှုကွဆိုတော့ငါသာဝေဒနာကုန်တာပဲဆိုပြီးတော့ဟမ်ဝေဒနာနိယောတာတဏှာနိယောတော့ဘယ်နိဗ္ဗာန်မြင်ပြီးတော့လှုပ်ရှင်လှုပ်ပလိုက်ဟောသူကစာတတ်ဗေဒတ်တွေဆိုတော့သဘောပါလားအဲ့ဒါအဲ့ဒါအဲ့ဒီမှာဦးဇင်းတို့ကဝေဒနာကိုနားလည်ရမယ်ဆိုတော့ဝေဒနာဆိုတာခံစားမှုနော်ဒုက္ခလည်းရှိတယ်ဒုက္ခလည်းရှိတယ်အဲ့တော့ခံစားတာလည်းရှိတယ်ကောင်းကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးကသိအောင်ဝေဒနာနုပ္ပန္နာကြတော့သောမနတဝေဒနာမနောမာပေါ်သောမနတဝေဒနာမနောမာပေါ်သည်ဥပိ္ခာဝေဒနာမနောမာပေါ်သည်ဒါလေးလည်းပြောခြင်းသေးတယ်ဒီခါကျတော့ချုပ်ငိမ့်အေးပြီးတော့ဘုန်းကြီးချုပ်ကြတော့ဆန္ဒဇောနေတာပေါ့ဆန္ဒဇောနေတော့သူကဝေဒနာပျောက်သွားတာတော့သိလိုက်သိပြီပြင်မဲ့သူကသိထက်ထက်တန်တန်မဟုတ်တော့ပေါ်လာတဲ့ချမ်းသာကိုသူသိမခံစားဘူးအမှုမဲ့မမဲ့သဘောပေါ့ခုနကမရှိတော့မရှိတော့တဲ့အချိန်သိတော့သိနေတယ်ဒါပေမဲ့ဘာမှခံစားမှုမရှိဘူးအဲ့ဒါကိုလေတခါတလေကိုကိုကိုအဟုတ်ကြီးထင်ခြင်းထင်တတ်တယ်ဒါပေမဲ့ဘာမှမခံစားတော့ဘူးလေတော့လွတ်သွားတာဤသွားတာဘုန်းကြီးကဆိုတော့ဥပိ္ခာနဲ့ဒုက္ခနဲ့ရှင်ဖြစ်နေတာကိုသူသဘောမပေါက်လိုက်ဘူးအဲ့တော့ဥပိ္ခာသဘောကိုလည်းသိထားနော်ဟာတတာကြီးလွတ်နေတယ်ဘာမှမသိဘူးဆိုအဲ့ဒီဘာမှမသိတာရှုလွတ်နေတာရှုဟားနေတာရှုဘုရားကမလစ်အောင်ကမ္မထပိမရမှာဘူးဟမ်မဲ့ဖဲဖို့ပဲဆိုတာကဘသူ့ဘုံမှမေးစရာမလိုအောင်သိမှာအဲ့တော့ကိုကိုတိုင်းဆုံးဖြတ်ချက်မချနိုင်သေးရင်ငါဟာမညံဘုံညာမဟုတ်သေးဘူးဒါပေမဲ့လမ်းစဉ်အမှန်ကတော့ကန်းကုံအောင်ပြောလိုက်ရင်ပေါ်သမျှအာယုံကိုဖြစ်ပြဲရှုပါဘုရား။ဒါပဲ။ပေါ်မှာအာယုံပဲ။ပေါ်မှာပါလဲ။အာယုံနဲ့ရှင်နဲ့ဝေဒနာ။အာယုံနဲ့ရှင်နဲ့သင်ညာ။အာယုံနဲ့ရှင်နဲ့သင်္ခါရ။သင်္ခါရဆိုတာပြင်းကျင်တာလေ။ပြင်းကျင်စိတ်ပြောင်းကျင်စိတ်ရှုလား။ရှုပါဘုရား။ဒါလေးကခုနပြောတယ်မနောမှာပေါ်လာတယ်ဆိုဒါသင်္ခါရလေ။ဒါပေမဲ့သင်္ခါရခန္ဓာလို့လုံးမလေးနဲ့လုံးချိန်လည်းမရဘူး။ဘယ်လိုပြင်းကျင်လဲ။ဘောမြင်သေးဘူးပေါ့။ဟုတ်ပေါ့။ကြည့်မကွာ။ရောက်အောင်ချမကွာ။အဲ့ချိန်ကျတော့မလေးစိတ်နဲ့စိတ်နဲ့တိုက်ပွဲဝင်နေရတာ။ဟမ်။ဒါတော့အရှိနဲ့အသိနဲ့တခြားထက်ကြဖို့ဆိုတာမလွယ်ဘူး။သို့တော့အဲ့ဒါလို့စူးစိုက်ပြီးချိန်ပါများစွာကြည့်ထားဘူးတဲ့။အလေးအချင်းရှိသူကြမှာ။နော်။ဘာဝေဒနာမှပြင်းထန်စွာမပေါ်လဲ။ရှုစရာရှုွက်မပြောက်။ဟမ်။စိတ်ကလေးရှုနေရတယ်။ဟမ်။ယုတ်ကလေးဖောက်ပြန်မှုရှုနေရပါဘူး။ဘာသူကြတတိပ္ပံအကောင်းလား။အဲ့ဒီဟာကိုဦးဇင်းတော်ဆက်တိုးလို့ရပါမှာ။နော်ဟိုနာချုပ်လို့ပြောက်လို့ဆိုတာဒီနေရာလေးတစ်ခုလေးတစ်ခုကလေးဝေဒနာလေးအဲကြော်ဖြတ်နိုင်ုံနဲ့ဆိုကြပါစို့။နော်ဒီလိုပဲသုံးရမှာဟုတ်။ကိုကိုကိုဟုတ်ပြီပြောလို့။နေရာဘူးဘာဖြစ်လို့လဲခင်ဗျားတို့ရှုနေတဲ့ဟောဒီဝိပဿနာဉာဏ်အာယုံထဲမှာကိုဟောဒီကိလေသာတွေမကင်းသည်ဖြစ်၍ကျေးဇူးပြုသည်အမေအာဝိကတလည်းမအောင်ရောအမောင်ပြဟင်သဘောပါလားမကင်းသည်ဖြစ်၍ဘာဖြစ်လဲကျေးဇူးပြုနေတယ်အဲ့ဒါမမေ့နဲ့
ါဘူး။ဟမ်ညံထဲမှာဘာရောနေလို့ရောနေတဲ့စင်ကြယ်တဲ့ညံမဖြစ်သေးဘူး။ဦးဇင်းတို့တကယ်သွားမှာကညံနာဒသနာဝိသုဒ္ဓိပြန်ပြောတော့ညံနာဒသနာဝိသုဒ္ဓိညံနာဆိုတာအကောင်းဆိုးအကြောင်းကျိုးအမှန်မှန်တို့အားဝေဖန်ပိုင်းခြားနိုင်တော့ဒသနာအမြင်သည်ဝိသုဒ္ဓိစင်ကြယ်သည်တိုင်အောင်ရှင်းသလားကိုယ်တိုင်စင်ကြယ်သွားမှာဟောဓမ္မသဘောဒီလိုကိုဟမ်ဓမ္မရင်နဲ့ကိရင်အတွေ့အခေါ်အကျဉ်းစီတိမ်မွေလာတယ်နုညံ့လာတယ်ဘယ်မကန်တော့ဟမ်သူ့ဘက်ကိုယ်ဘက်မရှိတော့ဓမ္မလမ်းကြောင်းတိုင်းသွားတယ်ဟောလောဘကြီးရှာသေးလို့ဟောဒေါသကြီးရှာသေးလို့အော်လောဘကြုံဖြစ်နေတာဟမ်ပုဂ္ဂိုလ်မပြောတော့ဘူးပုဂ္ဂိုလ်မပြောတော့ဘူးဘာပဲမြင်လို့ဓမ္မပဲအော်ချက်เสียကောင်းလိုက်တဲ့ဒေါသအာယုန်လေးဒေါသစိတ်ဒီစိတ်ဒီငါးစီမပေါ်အောင်ထပ်လုံးမှာကြိုးစားမှာဟောဓမ္မကင်းသွားတဲ့လူကလေအားလုံးကျေနပ်သလားအဲ့တော့ပေါ်လာတဲ့မြတ်အာယုန်အာယုန်ဆိုတာခမည်းတော်ကျွတ်တို့ရဲ့စိတ်တွေပေါ်မှာဒီအာယုန်ကမကင်းသည်ဖြစ်၍ကျေစုပြုနေတာဟုတ်ပြီနော်ဆွဲလန်းခဲ့ဘူးရာဆိုတော့ခုမနှောမှာကြံတွေးစရာအာယုံတော့မပြောဘူးလားအဲ့ဒါဘဝဘဝတန်တရာကဆွဲလန်းခဲ့ဘူးတဲ့၅ပါးအာယုံကာမဂုံတွေအဲ့ဒီအာယုံတွေဟာဒီမနှောဝิญဉ္စိတ်မှာဘဝဉ္စိတ်နဲ့အတူရှင်လာတာတွေလည်းရှိတယ်မရှင်မဲနဲ့လာတာတွေလည်းရှိတယ်အခုလက်တော်ဖြစ်ထားပြီးတော့ဆွဲလန်းနေတာတွေလည်းရှိတယ်ညာညာနေလေလောက်ခဲ့သမျှညာအိမ်မက်ရောင်တို့ဟမ်သဘောပါလားအဲ့တော့အာယုံကမကင်းသည်ဖြစ်ပြီဘာဖြစ်နေလဲကျေးဇူးပြုနေအဲ့တော့သူများတို့ကျတို့မှာအာယုံလည်းမကင်းဘူးကိလေသာလည်းမကင်းပါဘူးဗျာဘောသမ ्या စိတ်တွေဘောသမ ्या ဟာကိလေသာရဲ့နှောက်ယှက်ခြင်းခံနေရတာဒါလည်းသိရအဲ့တော့အဲ့ဒီမကင်းတဲ့ကိလေသာကိုကင်းအောင်ဟမ်မကင်းတဲ့အာယုံကိုကင်းအောင်ဘယ်အာယုံပေါ်မှာဆွဲလန်းခြင်းတတ်မဲ့ခြင်းတောင်းတခြင်းကြောင်းကြခြင်းမရှိအောင်ဒါလို့အားထုတ်အောင်ကျေနပ်သလားအဲ့တော့ပစ္စည်းတရားတွေအလုံးဒီနေ့စွန့်ကြစို့ဟမ်ဘယ်ပစ္စည်းသိမ့်မလို့ပစ္စည်းဆိုတော့ပွားမှာလားဖြတ်မှာပစ္စည်းအလုံးတို့ခြုံငိမ့်တဲ့နေရာဟမ်အဲ့တော့ပစ္စည်းရှိဖြစ်ခြင်းလားပစ္စည်းမဲ့ဖြစ်ခြင်းလားကျေနပ်ကလားအလုံးပြောရဲပြီနော်အဲ့တော့ဒီပစ္စည်းတွေသိမ့်မှတို့ပဲရောက်မှာပစ္စည်းဆိုတာလည်းတကယ်တော့ပုဂ္ဂိုလ်တ ত্ত্ব ဝါလားဓမ္မသဘောတသက်အကြောင်းတရားနဲ့အမြင့်ဖြစ်ကျေးဇူးပြုတယ်အာယုံဖြစ်ကျေးဇူးပြုတယ်အဓိပတိအဖြစ်ကျေးဇူးပြုတယ်ဒီလိုအသီးသီးမရှိဘူးလားကဲအချိန်ကနည်းနေပြီမို့လို့အကုန်လုံးတော့ပြောမချုပ်တော့ဘူးအဲ့တော့ပဋ္ဌာန်းဆိုတာလည်းအကြောင်းတရားနဲ့ပဋိစ္စသမုပ္ပါဆိုတာလည်းအကြောင်းနဲ့အဲ့တော့အဲ့ဒီအကြောင်းကျိုးတွေဆက်နေသေးသေးတန်တရားမှာချမ်းသာမှာလားဆင်းရဲမှာအဲ့ဒီအကြောင်းကျိုးဆက်ပြတ်အောင်လုပ်ရအောင်ကုသိုလ်လည်းဖြတ်ကုသလောဓမ္မောအကုသလတဓမ္မသာအာလုံးပါလို့ပဲ။ဖြာကုသိုလ်လည်းဖြာအကုသိုလ်လည်းအဲ့ဒါမက်ကင်ပစ္စည်းနဲ့တခါတည်းအကုန်ဖြာ။လောလောဆယ်တော့အကုန်စွန့်နေအောင်မက်ကင်လေးတော့ဆောင်ထား။ရှင်းသလား။အဲ့ဒါဇာနာပစ္စည်းမက်ကပစ္စည်းလေးကင်ပြီးတော့ဖြတ်ကြ။ငါတို့ကခင်ဗျားတို့ကဇာနာနဲ့မက်ကကိုမိစ္ဆာဘက်ကကင်ထားတာ။အခုဘာဘက်ကအဲသမဘက်ကသမာတိသမာဝါယမသမာသမာဓိဆိုတဲ့သမာဓိမဲ့ခင်ရဲ့သမာဒိဋ္ဌိသမာသင်္ကပ္ပဆိုတဲ့ပညာမဲ့ခင်ရဲ့တွဲပြီးတော့တတိထာအားလုံးနားလည်ပြီနော်အဲ့တော့ဘယ်တရားကြည့်ကြည့်ကြည့်လိုက်တဲ့ရှိတာတွေ့မလားမရှိတာတွေ့မရှိတာကအနိစ္စမရှိတာကသိတာကအနိစ္စပါတစ္စာသိတဲ့ဉာဏ်ကသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဒီကဲတော့သစ္စာ၄ချက်တပြိုင်တည်းကြိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်ဒီနေ့ဒီချိန်ဒီကာလကစပြီးပစ္စည်းတရားတွေနဲ့ကင်းရာဝေးရာချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့24ပစ္စည်းနေဒေသဒေသနာတော်ဒီမြနဲ့ပဲဏိကုံချုပ်ကြစို့ဝေ
ิเจตนายะกุตุโพสุเนตวะ25ยะกะกุตุโพสุโกปะทันเมนโตตัมโพทาโรมูโตลงเกโต1960ปีนี้ตะเด็งจุลัพพิกะกวยโลนิสัยยอกโตภะเกณฑ์นี้เนตวะมิเกณฑ์นี้โตโกอมุทานฤอารมณ์တော့တတ္တဝါဘောင်းတို့အားကုသိုလ်အဖို့အမြတ်တွေးယူပါ၏အမြတ်ကုသိုလ်အဖို့ကိုထပ်တူထမြရရာ၍အာလုံးတော့တတ္တဝါဘောင်းတို့မသူတော်တရားဘေးမသူတော်အမြတ်ဘေးမှအမြန်ဆုံးကင်းဝေးလွတ်မြောက်နိုင်ကြပါသည်ကုန်၏